အားလုံးပဲမင်္ဂလာပါဖျားရှင်ရဲ့ကောင်းမြတ်တဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့ဒီတစ်ပတ်မှာဆွေးနွေးရှင်ရင်လည်းအာဒီ Cornerstone Connections လူငယ်လူရဲ့အစီအစဉ်ဥပုသ်စာဖြစ်ကိုပေါ့နော်ပြန်လည်ဖို့ပြန်လည်ဝင်ကားဖို့အတွက်တဖန်အချိန်ရောက်ရှိလာပြီဖြစ်တဲ့ဖျားခင်ရဲ့ကောင်းကျေးဇူးတော်ကိုသူပဲရည်တွေ့ချင်မနဲ့အာကျွန်တော်တို့ရဲ့လူငယ်လူရွယ်ဥပုသ်စာဖြစ်အစီအစဉ်ကိုဆက်လက်မသွားခင်ပေါ့နော်ဆရာ Van နဲ့အတူစွတ်တောင်းဆက်ကြရအောင်ဆုတောင်းကြပါစို့ကျေးဇူးရှင်ဖဖျားကိုရအထူးပဲကျေးဇူးတင်ပါတယ်ကျေးဇူးတော်တသက်ကြောင့်သာပြန်လည်၍မွန်မြတ်သောအချိန်တိုင်းမြတ်ကိုသာသမီတို့သုံးပြုနိုင်အောင်သောခွင့်ရရှိပါတယ်ဖဖျားအခုချိန်ကကရရှင်နှုတ်ဘတော်မြတ်ကိုသာသမီတို့ဆွေးနွေးဝင်ငှားသွားမည်ဖြစ်ပါတယ်အေဇုံနိုင်တော်၎င်း live ဘာဖြင့်ကြည့်ရှုနေကြသောကရရှင်သာသမီရောက်ချင်းစီတိုင်းတို့ဤအတွေ့ခေါ်အားလုံးတို့ကိုကရရှင်ပြည့်ပြင်ပေးသနာတော်မူပါဖဖျားသာ၍ခရရှင်နှုတ်ဘတော်မြတ်ကိုနားလည်နိုင်ရသောအခွင့်လည်းပေးတော်မူပါ။သာမီးတို့ဤချင်းနိုင်မြတ်ကိုခရရှင်လက်တော်သို့ဆက်ကပ်အနံ့သောအခါယေရှုခရစ်တော်ပြည့်နာမ၌ယိုသေးစွာဆက်ကပ်အနံ့ဆုတောင်းပါれပါဗျာ။အာမင်။ကျေးဇူးတင်ဆရာကြီးကျမတို့ဒီတပတ်သင်ခန်းစာရဲ့ခေါင်းစဉ်ကယုံကြည်သက်ဝင်မှုကိုစမ်းသပ်ခြင်းပေါ့နော်ကျမတို့ဒီတပတ်ပြောသားမယ့်အဓိကပုံမြင်ကဆိုလို့ရှိရင်ဓမ္မရစွင့်စတုထားဆောင်ခန်းကြီး9မှာအဓိကအခြေပြုသွားတယ်အဲ့ဒီမှာနေမန်စစ်သူကြီးနေမန်နော်စီးရီးယားဘုရင်ရဲ့စစ်သူကြီးနေမန်အနူနာပျောက်သွားတဲ့အကြောင်းကိုကျမတို့အဓိကထားပြီးပြောသားမှာပေါ့နော်ကျမတို့ဒီနေ့အတွက်ကျမတို့ဒီတပတ်သင်ခန်းစာအတွက်ကျမတို့ရဲ့အဓိကရွေးချက်ကဘာလဲဆိုတော့ဒီမာနကြီးချင်းရဲ့ sorry ဒီမာနကြီးချင်းရဲ့ဟိုဘယ်လိုပြောမလဲကိုကူကိုဖျက်ဆီးတတ်တဲ့တဘာဝပေါ့เนาะဒီမာနကြီးချင်ကိုကိုဖြစ်စီတတ်တဲ့တဘာဝကအရင်အရေးကြီးတဲ့ဆိုတဲ့အကြောင်းကိုကျမတို့သိဖို့သိမြင်ဖို့ ਨੇ ဒီကျမတို့စိတ်နှိမ့်ချခြင်းอ่ะဆိုလို့ရှင်ရဲ့သူ့ရဲ့အကျိုးမြတ်တွေဘယ်လိုမျိုးရှိတယ်လဲဆိုတာကိုကျမတို့ခံစားတတ်ဖို့ ਨੇ ကျမတို့ရဲ့မာနတွေကိုကျမတို့ဝန်ခံပြီးတကာလသခင်ဖခင်နဲ့သခင်ခရစ်တော်နဲ့အတူနှိမ့်ချစွာအသက်ရှင်ဆောက်ရှောက်လန်းဖို့အတွက်ပေါ့เนาะအဲ့ဒါကျမတို့အဓိကစစ်ဒီမှာကြားနာတဲ့သူတွေပဲဖြစ်ဖြစ်ပေါ့เนาะပြောသားတဲ့သူတွေပဲဖြစ်ဖြစ်ကျမတို့အတ္တိကလေးစိတ်ထားချင်တယ်ပေါ့เนาะဒီတစ်ခါမှဒီအရာလေးနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဆိုတော့ဒီတစ်ပတ်ကျမတို့အတ္တိကဖတ်သွားမယ်ကျမ်းချက်ကဘယ်မှာတွေ့ရတယ်လဲဆိုလို့ရှိရင်၄ရပေါ့เนาะဓမ္မရစွင့်သုထသောခန်းကြီး9အငယ်73ကနေ74မှာပေါ့เนาะဘယ်လိုပြောထားတယ်လဲဆိုတော့ကျွန်တို့ဒီချီလာ၍အဘခတ်တော်အမှုကိုပြုရမည်ဟုပရောဖက်စီရင်လင်ပြုတော်မူမည်မဟုတ်လောရေချိုး၍သာတန်ရှင်ခြင်းတို့ရောက်လောဟုစီရင်လင်အဘယ်မျှလောက်သာ၍ပြုတော်မူသင့်ပါဒီတကားဟုရှောက်ကြတော်ဆလိနေမန်သည်တွား၍ဖျားသခင်၏လူစီရင်သည့်အတိုင်းယောရမ်မြင့်၌ကိုယ်ကိုခုနှစ်ကြိမ်နှစ်သဖြင့်ဤအသားသည်သူငယ်ဤအသားကဲ့သို့ပြောင်း၍တန်ရှင်ခြင်းသို့ရောက်၏ဆိုတော့ကျွန်တော်ဒီကျမ်းစာကိုနားထောင်ကြည့်လိုက်တာနဲ့ကျွန်တော်နိမယ့်ရဲ့အကြောင်းကိုအတိအကပြောသွားမယ်ဆိုတာသိသွားမယ်ပေါ့နော်ကျမရဲ့ဒီအပိုင်းကိုကျမဒီမှာတွေ့ရတယ်လဲဆိုတော့စာလံကျမ်း138အငယ်6ဘာပြောထားလဲဆိုတော့သရဖျားသည်မြင့်မြတ်တော်မူတော်လဲစိတ်နှိမ့်ချသောသူတို့ကိုကြည်ရှုတော်မူ၏စိတ်မြင့်သောသူတို့ကိုကအဝေးကတည်တော်မူ၏ကျမဒီကြံချက်ဖတ်ပြီးတော့ဝေါဖျားခင်ကသူတည်တယ်သူရဲ့သားသမီးကပျက်စီးတော့မှာနော်ဒီစိတ်နေမြင့်နေတဲ့သူတယောက်ကပျက်စီးတော့မှာသူသိနေသူဟဝေဝေးကနေပဲကြည့်ကျမဖတ်မလို့ဖျက်ကန်ခါကြီးကြလို့ရှင်ဟာတညံအာရှင်ပါလားပေါ့နော်မဟုတ်လို့ရှင်လဲဒီကျန်းစာကိုရေးတဲ့လူတွေကဟာတညံလည်းရှိပါလားပေါ့နော်ကျမဖတ်ပြီးတော့ပေါ့နော်ဟုတ်ကဲ့ကျမရဲ့အပိုင်းမှာကျမမေးခွန်းတစ်ခုမေးချင်တယ်ပေါ့နော်ဗမေးခွန်းမေးချင်တယ်ဆိုတော့ကျမတို့ဘာကြောင့်မာနရှိတာလဲမိကုံက
ကျမတို့ဘာကြောင့်မာနထားရတာလူစီဖာနေစားပြီးတော့စားပြောလို့နော်ကျမတို့ဘာကြောင့်မာနထားရလဲကျမတို့လူအနေနဲ့ပဲကြည့်မယ်ဆိုလို့ရှိရင်ကျမတို့ဘာကြောင့်မာနတည်ရှိရလဲမကျမအမြင်အရမာနရှိတယ်ဆိုတာကိုယ့်ကိုယ်ကိုလုံခြုံမှုမရှိဘူးလို့ခံစားရလို့မာနရှိတယ်လို့တော့ကျမမာနထားတာလို့တော့ကျမမြင်တယ် insecure ဖြစ်တာပေါ့နော်ကျမနောက်တစ်ခုကဗာမြင်မိတယ်လဲဆိုတော့သူ့ကိုငယ်ရွယ်တဲ့အချိန်ထဲကမသွန်သင်ထားဘူးပေါ့နော်အဲ့ဒါအတွက်ကြောင့်နော်ဆရာဗန်ထောက်ခံလာတော့မသိကလေးကိုငယ်ငယ်ထဲကမသွန်သင်ခဲ့ဘူးဆိုလို့ရှိရင်ကြီးလာလဲသူမာနတက်နေပေမဲ့လို့သူမသိဘူးနော်သူအဒါကဟုတ်ဒါသူပြောနေကြပဲသူလုပ်နေကြလို့ပဲသူဆိုတာပဲသူအဲ့လိုမျိုးထင်သွားတယ်လေနော်ဆိုတော့ဒါကျမတို့အတိကမိဘတွေပေါ့နော်ကျမတို့ထဲမှာလဲမိဘတွေရှိတယ်ဆရာဗန်လဲနောက်တစ်ချိန်ဖြစ်လာမယ်ပေါ့နော်ဆရာနော်ဆိုတော့ဒီမှာဖတ်နားထောင်နေတဲ့လူငယ်တွေလဲပေါ့နော်ကျမတို့နောက်တစ်ချိန်မှာမိဘဖြစ်လာမယ်ဆိုလို့ရှိရင်ဒါကျမတို့ရဲ့ကလေးတွေကိုသွန်သင်ဖို့အတွက်အချက်တစ်ချက်ဖြစ်တယ်နော်ဟုတ်ကဲ့ကျမရဲ့အပိုင်းကဒီလောက်ပဲနော်ရှေ့ဆက်ပြီးတော့ကျမတို့မာနအကြောင်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဆွေးနွေးသွားကြမှာလည်းဖြစ်တယ်ဟုတ်ကဲ့ကျမတို့ online မှာကြည့်ရှုနေကြတဲ့သူတွေလည်းနော်ဖျားသခင်ကောင်းကြီးပေးပါစေကျမတို့ဒီမာနဆိုတာဘာလဲကိုယ့်ရဲ့အတွေ့အကြုံရပါတော့မာနဆိုတာဘာလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ရေးချပေးစေချင်တယ်နော် comment မှာဟုတ်ကဲ့ဆက်လက်ပြီးတော့ဆရာဗန်ကိုချင်းပေးရနော်ဆရာကြီးโอเคเจซุติมาเลยมานะกะไอ้บ่อันญาสวาเท่มามากานะตะคู่มาปาราบ่เนาะมีบ่าเนี่ยตนตินชิ้นไม่ขันยาบุเสียได้อะอย่าก็ญาสวาเท่มาตะคู่ปาอ่ะมั่นเลยตะคาเลยมานะจี้เนี่ยมีบ่าเนี่ยซึนแต่ละได้กะเลเนี่ยไอ้อะไตเมปิหมูตั้วจ่าดาเลยเราတို့တွေ့ရတယ်ဗောเนาะทีโอဖြစ်စဉ်ပုံစံမျိုးเนี่ยပြီးတော့တချို့တွေอ่ะအပေါ်ရံပဲသိတဲ့လူတွေကလည်းဟိုဆက်ဆက်ဒီဆက်ဆက်အကုန်လုံးတက်တယ်ဒါပေမဲ့တေချာတစ်ခုကိုတေချာမတက်တဲ့လူတွေကမာနကြီးတဲ့လူတွေတော်တော်များတယ်ပေါ့နော်ဟိုဟာဆိုရင်လည်းသူပြောတတ်တယ်ဒီဟာဆိုရင်လည်းသူပြောတတ်တယ်ဟိုသမိုင်းကြောင်းလည်းရတယ်ဟိုသိပ္ပံနီးကြောင်းလည်းအနေပါးစီရတယ်ပေါ့နော်အားကစားလည်းရတယ်ပြီးတော့တခြားပါဆောက်လို့ရေးမှလာသူရတယ်ဆိုအနေပါးစီရတဲ့လူတွေကမာနတွေပူကြီးတက်ကြတဲ့လူတွေပေါ့နော်ဟိုဆက်ဆက်ဒီဆက်ဆက်သူတို့သိတော့လေသူတို့သွားကြောလို့မရဘူးဆိုတဲ့ပုံစံမျိုးအဲရှိတက်တာကိုပြောတာပါနော်အားလုံးကတော့မဆိုလို့ချင်ပါဘူးအဲတော့ဆိုလို့ချင်တာအဓိကကျွန်တော်ဆိုလို့ချင်တာအပေါ်ရန်အခွန်လောက်သာနားလေတဲ့လူတွေပို့ပြီးတော့မာနကြီးတက်ကြတယ်တကယ်ကိုနစ်နစ်ကကအရာတစ်ခုကိုတော်တက်တိသွားတဲ့လူကျွမ်းကျင်တဲ့လူတွေကတော့နှိမ့်ချမှုတွေပို့ပြီးတော့တွေ့ရတက်တယ်ဆိုတာကျွန်တော်ကဏအနေငယ်ဖြစ်ချင်ပါတယ်အဲတော့ဒီမှာကျွန်တော်ကဏမှာ3ခုမေးထားတာရှိတယ်စစ်သုံးဘန်းအနေနဲ့ခေါ်ချင်းခံရတဲ့ဂျုံမလေးရဲ့ shoot down နဲ့နေမန်ရဲ့ကောင်းကင်တမန်နော်သူ့ရဲ့ shoot down ပြီးတော့ဣတိလရှင်ဘုရင်ရဲ့ shoot down နော်သူတို့3ဦးရဲ့ shoot down ကိုမေးထားတယ်ဆိုတော့နော်သူတို့3ဦးရဲ့အကြောင်းအရာလေးကျွန်တော်တို့အနေနဲ့ပါပါပြောမှာပဲအဆင်ပြေမယ်ပေါ့နော်အဲ့တော့အန်ဒီ3ဘန်းဖြင့်ခေါ်ချင်းခံရတဲ့ဂျုံမဆိုတာကတော့ကျွန်တော်တို့ကြဘူးကြမှာပါဣတိလပြည်ကနေအဲ့ဒီအချိန်ကတော့ခဏခဏပေါ့နော်ရှူရီတိုင်းပြည်နဲ့ဣတိလနိုင်ငံဟိုမြောက်ပိုင်းဣတိလပေါ့နော်ခဏခဏလိုစစ်လဲဖြစ်တယ်မဟာမိတ်လဲလဲဖွဲ့လိုက်စစ်လဲဖြစ်လိုက်အဲ့လိုပေါ့နော်ကျူးကျော်မှုတွေခဏခဏလှုပ်တယ်အဲ့လိုအချိန်ခါမှာပါသွားတဲ့အမျိုးသမီးငယ်ပေါ့နော်စစ်သုံးပတ်နေနဲ့ကလေးငယ်လေးကဆယ်ကျော်တက်အရွယ်ပေါ့နော်ပြောရမယ်ဆိုရင်သူများအိမ်မှာဂျွန်သွားလှုပ်တယ်အဲ့တော့အဲ့လိုအချိန်ခါမှာအဲ့တော့ကျွန်တော်တို့သူ့ရဲ့ကဏ္ဍကစိတ်ဝင်စားဖို့အင်မတန်မှကောင်းတယ်။ဒါကလေးငယ်လေးဖြစ်နေပေမဲ့သူပြောလိုက်တဲ့စကားအကယ်၍သာဒီအင်္ဂါရှင်ဟာဆိုရင်ဒီမှာသူ့ရဲ့စကားလေးကျွန်တော်အနည်းငယ်ဖတ်ပြချင်တယ်။အဲ့ဂျုံမထိုဂျုံမကလည်းကျွန်မသခင်ရှမာရိမြို့၌ရှိသောပရောဖက်ထံသို့ရောက်ပါစေသောထိုပရောဖက်သည်သခင်၌ဆွဲသောနူနာကိုပျောက်စေလိမ့်မည်ဟုမိမိသခင်မအားဆို၏။နာသူကသူ့သခင်ကိုတိုက်ရိုက်ပြောတာမို့သူ့ရဲ့သခင်မကိုပြောတာ။အဲ့ဂျုံမလေးကပြောတဲ့အခါမှာ
တော့အဲ့ဒီဂျုံမလေးရဲ့စကားကလည်းတော်တော်ထိရောက်မှုရှိတယ်ပေါ့နော်။ဒါကလေးမလေးကပြောတာသူ့ရဲ့ဂျုံမကိုပြောတာ။အဲသူ့ရဲ့တခင်မကိုပြောတာ။သူ့ရဲ့တခင်မကလည်းသူ့ရဲ့ခင်မွန်းတယ်ကိုသွားပြောရလောက်တဲ့စကားဖြစ်နေတယ်ဆိုတော့ကျွန်တော်စိတ်ဝင်စားစရာကောင်းတယ်ပေါ့နော်။အဲ့တော့ဒီကလေးမလေးကဘယ်လောက်ထိလူပြောမယ်ဆိုရင်တော့ကျွန်တော်တွေ့ဖူးမှာပေါ့နော်။ကလေးငယ်ငယ်လေးနဲ့ကြည့်မယ်ဆိုရင်လူကြီးစိုက်ဖမ်းတဲ့ကလေးတွေရှိတယ်ပေါ့နော်။သူတို့ကိုကြည့်လိုက်တာနဲ့နည်းနည်းသူတို့စကားတစ်ခုကလူကြီးစကားလိုနဲ့တော်တော်လေးကိုနားထောင်ရကောင်းတဲ့ပုံစံမျိုးပေါ့နော်ကြည့်လိုက်တာနဲ့ချိန်ဖို့ကောင်းတဲ့လူတွေလည်းရှိတယ်နော်ညောသူ့ရဲ့ကလေးမလေးကလည်းသူ့ရဲ့ကျွန်တော်ထင်ပါတယ်ဒီကလေးမလေးရဲ့လှုပ်ဆောင်မှုအိမ်မှုကိစ္စတွေသူလှုပ်ဆောင်တဲ့နေရာမှာသခင်မတွေကသဘောကျမှုတော့ရှိကိုရှိလိမ့်မယ်ပေါ့နော်တကယ်လို့သာပေါ့ပေါ့ပြက်ပြက်နဲ့အိုးဘာမှအလေးမထားတတ်တဲ့လူဆိုရင်တော့သူ့စကားလည်းသူတို့နားထောင်မှာမဟုတ်ဘူး။တော့ဒီ LNG ရဲ့ရေးသားချက်မှာကျွန်တော်ဖတ်ဘူးပါတယ်။ဒီကလေးမလေးကဟိုးငယ်ငယ်ကလေးကမိမတွေကတုံကောင်းကောင်းမွန်မွန်တုံတင်လာခဲ့တဲ့ကလေးမလေးဖြစ်တယ်တဲ့။သူ့ရဲ့ဘဝရဲ့အနှိမ့်အမြစ်တစ်ခုကြောင့်သူများတိုင်းနှံပါးသားရဲ့ကြုံပြုတ်ချင်းခံရပေမဲ့လည်းငယ်ငယ်ကသူတုံတင်ချင်းခံရတဲ့အရာကိုသူဒီအချိန်ခါအထိသူမေ့မသွားဘူးတဲ့။ဒါကြောင့်အဲ့ဒီအလင်းတရားကိုသူကြုံခံနေရပေမဲ့လည်းသူ့ရဲ့သခင်မကိုပြောပြတယ်သခင်မနဲ့တဆင့်သူ့ရဲ့သခင်စီရောက်သွားတယ်အဲ့တော့ဒီအရာခုနကဆမဆေးကတော့မိဘဖြစ်မဲ့လူလို့ကျွန်တော်မိတ်ဆက်ပေးသွားเนาะကျွန်တော်တို့ဒီမိဘဖြစ်ပြီးသားလူတွေမိဘဖြစ်မဲ့လူတွေလည်းကျွန်တော်တို့တတိထားစရာကကျွန်တော်တို့သားသမီးတွေကိုတုံ့တင်တဲ့အခါမှာဒီကအရန်တတိပြုဖို့ရတဲ့အရန်ရေးကြည့်ပါတယ်เนาะကျွန်တော်တို့ကလေးသူငယ်တွေကိုတုံ့တင်တဲ့အခါမှာကျွန်တော်တို့အပြောနဲ့ပဲမဟုတ်ပဲねကျွန်တော်တို့ရဲ့အပြုမှုလှူဆောင်မှုတွေအားဖြင့်ပုံသက်သေဖြစ်ဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်ဟောနော်အာသူတို့ရဲ့တိုင်းပြည်ကပျက်စီးနေပေမဲ့လည်းဒီကလေးမလေးကြောင့်အလင်းတရားကောင်းရရှိဒီတော့သူ့ရဲ့အမြင်ကျွန်တော်ကြည့်မယ်ဆိုရင်သူ့ရဲ့သခင်ကိုအရန်ပျောက်ကင်းစေခြင်းနဲ့ရှူဒေါင့်ကျွန်တော်တို့တွေ့လို့ရတယ်ပြီးတော့သူတို့ရဲ့တိုင်းပြည်မှာဒီလိုဖျားရှိတယ်သူတို့ဒီလိုစွန့်နိုင်တဲ့လူတွေရှိတယ်ဆိုတော့ရှူဒေါင့်ကိုကျွန်တော်တို့တွေ့နိုင်တယ်ဆိုတာကျွန်တော်နဲ့ကလေးမလေးတန်းနဲ့ကျွန်တော်တို့တွေ့ရတယ်ပြီးတော့နောက်တစ်ခုကနေမန်ရဲ့ကောင်းကင်တမန်အဆောင်ကောင်းကင်တမန်ဆိုတော့အဆောင်ကောင်းကင်တမန် LNG ကရေးသားထားတယ်ကျွန်တော်တို့တစ်ခုခုလုံမာခဲ့မယ်ဆိုရင်အမားတစ်ခုလုံခဲ့မယ်ဆိုရင်တော့ကောင်းကျွန်တော်တို့ရဲ့အဆောင်ကောင်းကင်တမန်သူတို့မျက်ရည်ကျတယ်တဲ့အမတန်မှဝန်းနေကြတယ်လို့ပြောတယ်အဲ့တော့အဲနေမန်ကိုစောက်ရှောက်တဲ့ကောင်းကင်တမန်ကလည်းနေမန်ဒီဖျားစကားဖျားရဲ့စိတ်ခိုင်းတဲ့အရာကိုလှုပ်ဖို့ရန်အတွက်အမတန်မှလူချင်းပါပဲအဲ့တော့တကယ်Prophet Elisha ကပြောတဲ့စကားညင်းတော့မယ်အာဒီဣသရေလတိုင်းပြည်ရဲ့အဆအပေါင်းများစွာတာတဲ့မြစ်တွေငါတို့တိုင်းပြည်မှာရှိတာပဲဆိုတဲ့အခါမှာအဆောင်ကောင်းကင်တမန်လည်းဝန်းနေပါပဲเนาะဒါသူ့ကိုအရန်ဒီအရာကိုလှုပ်စေခြင်းနဲ့ဆန္ဒကောင်းကင်တမန်ရဲ့ဆန္ဒမှာလည်းရှိမှာပဲကျွန်တော်တို့ကြတော့အပြည့်အဝမပြောနိုင်ဘူးပေါ့เนาะကျွန်တော်လူသားနဲ့ကောင်းကင်တမန်ဆိုတာအရန်ကွာဟတယ်ဆိုတော့ကောင်းချင်းအရာတွေအများကြီးရှိတယ်အဲနောက်တစ်ခုကြတော့ဣသရေလရှင်ဘုရင်ဆိုတော့ဣသရေလရှင်မင်းကတော့ဒီတရေစကားသူကြားတဲ့ခါမှာသူစိတ်ဆိုးတယ်သူ့ရဲ့အဝတ်ကိုစုပ်ပြီးတော့ကိုသူပြောတယ်လေဒီလူကြည့်ကြစမ်းမှာငါ့ကိုဘယ်လောက်ထိရန်ရှာချင်တယ်လဲပေါ့နော်။ငါအသက်ပေးနိုင်လို့လားပေးပိုင်လို့လားငါအသက်ကိုနှုတ်နိုင်လို့လားဒီလူနူကိုအဲ့ဒီအချိန်ကတော့လူနူဆိုတာအဆိုးဆုံးသောယောဂါလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။လူတွေကြိမ်ချင်းခံရတဲ့လူဖျားကြိမ်ချင်းခံရတဲ့လူဆိုတော့မပြောင်းနိုင်တဲ့အခြေအနေမျိုးမှာသူတို့မြင်တယ်ပေါ့နော်။အခုဖြစ်ဆိုတော့ဟိုကင်ဆာယောဂါတစ်ခုလို့ပေါ့နော်သူတို့မြင်ရတယ်ဆိုတော့ဒါတော့ဒီလူကြီးကိုငါစီဆေလို့ရသလားဆိုပြီးတော့ဒေါသအရန်ထွက်တယ်ဒါတော့သူ့ရဲ့ရှူတောင်းကတော့ဖျားမပါဘူးလို့တနည်းအားဖြင့်ပြန်လဲပြောလို့ရတယ်ပေါ့နော်ဒါတော့ဒီသူတို့ရရှိထားအလိန်တရားဝေမျှဖို့ရန်အတွက်သူ့မှာကြံ့ကြာမှုရှိခဲ့တယ်နောက်ပိုင်းမှာပဲ Prophet Elisha ကခေါ်လို့သာရောက်သွားတယ်ပေါ့နော်ဒါတော့ဒီညမှာလဲသူကတော့ဣသရေလရှင်ဘုရင်ဖက်ကနေတော့ဒေါသကမြန်သွားတယ်ပေါ့နော်ဒီတော့ကောင်းကောင်းမွန်မွန်ကြိုးဆိုနှုတ်ဆက်အပ်ခံရမဲ့တောင်ဝင်ဝတ်တရားကပြက်ကွက်သွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့သုံးဦးရှူထောင့်ဖြစ်နိုင်ဆုံးသောအရာကျွန်တော်နဲ့ကောင်းထုတ်ပြီးတော့တင်ဆက်ပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကဏ္ဍဒီလောက်ပါပဲကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်တဲ့ဆရာကြီးเนาะဆရာပိုင်းမှာဒီအသက်ငယ်ပေမဲ့လေเนาะငယ်ငယ်လေးတည်းကမိဘတွေရဲ့တုန်တင်ချင်းဖျားခြင်းအကြောင်းကိုကြားနာခြင်းကိုခင်ရတဲ့ဒီကလေးတယောက်ရဲ့တည်တည်ခံခြင်းအကြောင်းကိုဆရာပြောသားပြတဲ့အတွက်သူပဲကျေးဇူးတင်တဲ့ဆက်လက်ပြီးတော့ဆရာမ
ဆာမူဝါရင်ကျမတို့ကိုဆက်လက်ပြီးတော့ဆွေးနွေးပေးပါဦး။ကျမမိုက်မဖွင့်ထားဘူး Sorry ပါ။ဟုတ်ကဲ့အခု Cornerstone Connection ရဲ့အဖွဲ့မှာပါဝင်ပြီးတော့နှုတ်ကပတ်တော်အားဆွေးနွေးခွင့်ရတဲ့အတွက်ကျေးဇူးတင်နေ။ဒီကနေ့ဆွေးနွေးမဲ့ခေါင်းစဉ်ကတော့ယုံကြည်သက်ဝင်မှုကိုစမ်းသပ်ခြင်းပေါ့။အဓိကကြံချက်ကတော့ဓမ္မရာဇဝင်သရုတ်ထစာဆောင်အခန်းကြီး9အပိုင်ငယ်73 74ဖြစ်တယ်ပေါ့နော်။အဲ့ထဲမှာမှတခုကိုကျွန်မကောင်းထုတ်ချင်တာယောရန်မြင့်နိုင်ကိုကို9ကြိမ်နှစ်လောက်နော်ကိုကို9ကြိမ်နှစ်လောက်ဆိုတော့ဒီကျမ်းမိုက်ထဲမှာပါတဲ့ဇက်ကောင်ဖြစ်တဲ့ဒီနေမန်းဆိုတဲ့စစ်သူကြီးသူ့ရဲ့ယာရုကစစ်သူကြီးနော်သူ့အားဖြင့်ရှုရီတိုင်းပြည်အောင်မြင်ခွင့်အောင်နိုင်တဲ့အခွင့်ရတယ်သူ့အားဖြင့်သူ့ဘုရားကောင်းကြီးပေးထားတယ်စစ်တိုက်တဲ့အောင်နိုင်ခွင့်ရတယ်ဒါပေမဲ့ယာရုကြီးတဲ့အမြင့်ဆုံးဖြစ်တယ်ဒါပေမဲ့နူနာအဲနူနာဆွဲနေနူနာကိုပြန်ပြီးချိလိုက်နူနာဘာကိုနဲ့ပုံဆောင်တာအပြစ်เนาะကျွန်တော်တို့ရဲ့အပြစ်ကနူနာလိုပဲကင်ဆာလိုပဲเนาะနူနာဆိုဆွဲနေတယ်เนาะအဲ့ဒါကြောင့်မို့ဒီကျွန်မပြောရမယ့်အဓိကကြမ်းပိုက်ကတော့ကိုလိုသဲ2အခန်းငယ်73 74ဖြစ်တယ်အဲ့ဟာဘယ်လိုဖော်ပြထားလဲဆိုတော့ဂျူးစိုက်အပြစ်နိုင်၎င်းဇာတိပတိဤအရေပြားလီးချင်းကိုမခံတော့အပြစ်နိုင်၎င်းတိလျက်ရှိနေသောတင်တို့ကိုခရစ်တော်နှင့်အတူအသက်ရှင်စေ၍တင်တို့အပြစ်ရှိသမျှတို့ကိုလွတ်တော်မူ၏တဲ့နော်ဒီကျမ်းပိုက်လေးဒါ73နော်ကျွန်ုပ်တို့ရဲ့ခုနအပြစ်ကအနူလိုပဲနော်ကျွန်တော်တို့ရဲ့ဒူးဆိုက်အပြစ်ကအနူခဲ့သို့ပဲနော်အဲ့ဒါကြောင့်မို့နော်အပြစ်ရဲ့အဖိုးကတည်ခြင်းပဲကျွန်ုပ်တို့ရဲ့တည်လျက်ရှိနေသောခန္ဓာကိုခရစ်တော်နှင့်အတူအသက်ရှင်စေ၍တဲ့ကျွန်ုပ်တို့ရဲ့အပြစ်ရှိသမျှတို့ကိုလွတ်တော်မူခုနခရစ်တော်နှင့်အတူအသက်ရှင်စေဖို့အတွက်နော်သခင်ခရစ်တော်ဟာနီကိုရင်ဆိုတဲ့အမတ်ကြီးကသူ့စီလာတယ်ရှင်ယောခရစ်ဝင်ကြားကကြီးနော်ရှင်ယောခရစ်ဝင်ကြားအခန်းကြီးဘယ်မှာပေါ်ပြထားလဲဆိုတော့ခန်းကြီး3မှာเนาะသခင်ခရစ်တော်ကဒီကောရီအမတ်ကိုပြန်ပြောလိုက်တာပေါ့เนาะရှင်နေဝိညာဉ်တော်မမွေးဖွားသောသူမြေဒီကငါအမှန်ကန်ဆိုတယ်ကောင်းကင်နိုင်ငံတော်ကိုမဝင်ရဘူးလို့ပြောတယ်เนาะတကူကြည့်ခြင်းအဖြစ်เนาะယနေ့ကျွန်ုပ်တို့တွေကဒူးဆိုက်အပြစ်မှာတေလျက်ရှိတယ်ဇာတိပဂရိယအဖြစ်ကျွန်ုပ်တို့ကအပြစ်တွေကအများကြီးပဲဇာတိပဂရိအပြစ်အဖြစ်ကြည့်မယ်ဆိုကျွန်တော်ကတေဖြစ်ဒါပေမဲ့ခရစ်တော်နဲ့အတူအသက်ရှင်စေတယ်ဒါပေမဲ့ခရစ်တော်နဲ့အသက်ရှင်စေဖို့အတွက်ဒုတိယမွေးခြင်းကိုယင်းနဲ့ဝိညာဉ်တော်မွေးဖွားရမယ်ခုနဟိုအနုဖြစ်တဲ့နေမန်ကိုယော်ဒန်မြစ်မှာ9ကြိမ်သွားပြီးတော့နှစ်လို့တဲ့နော်နှစ်ပါ9ကြိမ်နှစ်ပြီးရင်သက်ရှင်ခြင်းတော့ရောက်မယ်ဒီလိုပဲကျွန်ုပ်တို့ရဲ့အပြစ်အနုကဲသို့အပြစ်ဖြစ်လျက်ရှိတော့ကျွန်ုပ်တို့ရဲ့ဒူးဆိုက်အပြစ်ကိုခုနရေနေဝိညာဉ်တော်မွေးဖွားเนาะခုနရေ၌ဝိညာဉ်တော်ရေ၌ဗတ္တိဇံခံယုံနဲ့မကဘူးဝိညာဉ်တော်နဲ့မွေးဖွားတဲ့လူဖြစ်ရမယ်ခဏိယုံကြည်တယ်နှစ်ချင်းခံတယ်ဒါပေမဲ့အသက်တာမှာဝိညာဉ်တော်နဲ့မွေးဖွားခြင်းမရှိတဲ့သူတော်တော်များများရှိတယ်ဒါကြောင့်ဝိညာဉ်တော် ਨੇ အသက်တာမှာမွေးဖွားဖို့လိုတယ်။เนาะတပိုင်းပြန်ကြည့်မယ်ဆိုရင်เนาะဒီသခင်ခရစ်တော်ကပြောထားတဲ့အတိုင်းပဲယင်းနေဝိညာဉ်တော်မွေးဖွားမှသာလေကောင်းကင်နိုင်ငံတော်ဝင်ရမယ်။ဒါကြောင့်ကျွန်ုပ်တို့ရဲ့ဒုစရိုက်အပြစ်ကိုယေမှာဆေးကြောတုပ်တင်ရမယ်။အဲ့မှာဆေးကြောတုပ်တင်ပြီးတဲ့အခါမှာနောက်ကျမ်းပိုက်တစ်ချက်ပေါ့เนาะကိုလိုသဲ2အငယ်14မှာငါတို့နဲ့ဆက်ညင်ပဲဖြစ်သောဝိနည်းအထုံးအဖွဲလက်မှတ်နော်ဝိနည်းအထုံးအဖွဲနဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လက်ဝါးကတ်တိုင်မှာရိုက်ထားလျက်ငါတို့စစ်ကြတဲ့ကပယ်ရှင်းတော်မူပြီတဲ့အပိုင်ငယ်ဆက်လေးမှာငါတို့နဲ့ဆက်ညင်ပဲဖြစ်သောဝိနည်းအထုံးအဖွဲတွေကဘာတွေလဲနော်ဒီဝိနည်းအထုံးအဖွဲတွေကိုလက်ဝါးကတ်တိုင်မှာရိုက်ထားလျက်ငါတို့စစ်ကြတဲ့မှာပယ်ရှင်းတော်မူပြီယနေ့ကျွန်တို့ရဲ့စစ်ကြမှာပယ်ရှင်းတဲ့ပြည့်ညတ်တွေကဘာတွေလဲကနေ့ယုံကြည်တဲ့ကြားမှာနှစ်ခုကွဲပြားတာကိုတွေ့ရတယ်။တချို့ကပြညတ်တော်ကပယ်ရှင်းလိုက်ပြီးလောကကတိုင်းမှာအကုန်ပါသွားပြီးပြညတ်တော်တွေကစစ်စရာမလိုတော့ဘူး။ယုံကြည်မှုနှစ်ခုကွဲပြားလည်းရှိတယ်။ဒါကြောင့်အတူတူပဲကျွန်မပြောပြမယ်နော်အချိန်မရတဲ့အတွက်ကြောင့်လောကကတိုင်းမှာပယ်ရှင်းလိုက်တဲ့ပြညတ်တွေကဘာလဲ။ယ
ကျန်ကလေးပညာရပါလေနော်ပညာထဲမှာပညာတော်10ပါတော့လဝကရတိုင်းမှာလုံးဝပါမသွားပါဘူးတခင်ကတော့အသေးခံပြီးတဲ့နောက်မှာအဲ့လဝကရတိုင်းမှာပါမသွားဘူးနော်ကျွန်တော်ရဲ့စက်ချားမှာဝိနည်းထုံးပွားတဲ့ဆက်ဆိုင်တဲ့ပယ်ရှင်းလိုက်တဲ့အရာပါတွေလေခုနအရေးနော်အရေးပုံဆောင်ထားတဲ့အရာအရေးဖြစ်တဲ့အရာတမဟောင်းခေတ်မှာဣသရေလလူမျိုးတွေကူးကွယ်တဲ့နော်အရေးဖြစ်တဲ့ပုံဆောင်ခြင်းအရာတဲတော်မှာရှိတဲ့ဝတ်ပြုကူးကွယ်ခြင်းဆိုတဲ့အရေးပုံဆောင်တဲ့အရာခရစ်တော်လဝကနိုင်မှာအသေးခံပြီးတဲ့နောက်မှာဗိမာန်တော်ရဲ့ကလကာအထက်ဆုံးမှအောက်ကိုနှချမ်းကွဲပြီးတော့စုပ်ကွဲသွားပြီးတဲ့နောက်မှာတော့ဒီဝိနည်းအထုံးဖွဲ့တွေကကားလိုက်မှာပယ်ရှင်းသွားပြီ။နော်အဲ့ဒါကြောင့်ရှင်ပေါ်လူကနော်ကိုလိုသဲနှစ်အငယ်14မှာငါတို့နဲ့ဆင့်ကျင်မဲ့ဖြစ်သောဝိနည်းအထုံးဖွဲ့နဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လက်ဝါးကားတိုင်းမှာရိုက်ထားလက်ငါတို့စက်ကြားကပယ်ရှင်းတော်မူပြီ။အပိုင်ငယ်16ဆက်ကိုမှာဗာဒီပါလဲဆိုတော့ထို့ကြောင့်စားတောက်ခြင်းအမှုပွဲနှင့်လှဇန်းနှင့်ဥပုံနှင့်တို့ကိုစောင့်ခြင်းအမှုတွေတင်တို့ကိုအဘယ်သူများမစစ်ကြောမစီရင်စေနှင့်ထိုအရာတို့သည်နှောက်ဖြစ်လက်တတ်သောအရာတို့၏အရေးဖြစ်၏ကိုမူကခရစ်တော်ဖြစ်၏ဟောရှေနာဂတိကျမ်းခန်းကြီးနှင့်အပိုင်ငယ်17မှာသူရှင်လန်းစရာအကြောင်းရှိသမျှနှင့်ပွဲခံခြင်းလှဇန်းနှင့်ဥပုံနှင့်စောင့်ခြင်းပရိသတ်စည်းဝေးခြင်းအလုံးစုံတို့ကိုငါပြတ်စေမိဒါကြောင့်ခရစ်တော်လောကတိုင်းမှာပယ်ရှင်းလိုက်တဲ့အရာကပုံရိပ်ဖြစ်တဲ့အရာတွေเนาะဣသရေလလူမျိုးတွေတစ်နှစ်တစ်ခါပူဇော်ပွဲကျင်းပတာခုနှစ်ပွဲရှိတယ်เนาะအကြိမ်အားဖြစ်တော့ဒီ၃ပွဲကိုတစ်ချိန်နဲ့ပြုတ်လောက်တယ်เนาะအဲ့ဒါတွေကဘာပွဲတွေလဲဆိုတော့เนาะပတ်သက်ခါပွဲဖြစ်တယ်เนาะအဲ့ဒီပွဲကတော့နစ်ဆန်လာ14ရက်မှာကျင်းပတယ်နောက်ကတဆေးမဲမုတ်စားပွဲအဲ့ဒါကိုနစ်ဆန်လာ15ရက်နေ့မှာကျင်းပတယ်ပြီးတော့အူတီပွဲနစ်ဆန်လာ16ရက်နေ့မှာကျင်းပတယ်အဲ့ဒီပွဲ၃ပွဲဟာ6ရက်တိတိကျင်းပတယ်အဲ့ဒီ6ရက်လုံးလုံးမှာဥပုသ်ဆောက်ရတယ်နောက်တစ်ခုကပီတီကုတ်တိပွဲစီဗလ6ရက်နေ့မှာကျင်းပတယ်ဥပုသ်ဆောက်ရတယ်ပြီးတော့တဘုံမှုတ်ပွဲကတော့တရှိလာ1ရက်နေ့မှာဖြစ်တယ်ဗိမာန်တော်စေကြောရာနေ့တစ်နေ့တည်းအားဖြင့်တရားစီရင်တဲ့နေ့ဖြစ်တဲ့တရားစီရင်ရာနေ့ကိုတော့တရှိလာ10ရက်နေ့မှာဖြစ်တယ်ဗိမာန်တော်ဆိုင်ရာတဲတော်ပွဲကိုတရှိလာ15ရက်ကနေ21ရက်အထိခုနှစ်ရက်လုံးလုံးဖြစ်တယ်အဲ့ဒါကဣသရေလလူမျိုးတွေရဲ့เนาะသူရဲ့ဝိနည်းအထုံးအဖွဲ့ဒီဝိနည်းအထုံးအဖွဲ့တွေကခုနငါတို့ရဲ့စက်ကြားမှာပယ်ရှင်းလိုက်ပြီးလဝါကတိုင်းမှာပါသွားပြီးဒီအထုံးအဖွဲ့တွေကเนาะဒါကြောင့်เนาะခရစ်တော်အသေးခံလိုက်ပြီးတဲ့အခါမှာဒီပုံဆောင်ထားတဲ့အရေးဖြစ်တဲ့အရာဟာကျွန်တော်တို့နဲ့ဆန့်ကျင်ဘဲဖြစ်တဲ့အရာတွေအလုံးအရေးဖြစ်တဲ့အရာတွေအလုံးဟာလဝါကတိုင်းမှာပယ်ရှင်းလိုက်ပြီငါတို့စက်ကြားတွေကပယ်ရှင်းတော်မူပြီဆိုပြီးတော့ရှင်ဘောလူကနေဒီချမ်းပိုက်လေးကနေပေါ်ပြထားခြင်းဖြစ်ပါတယ်ဒါကြောင့်ခဏိကျွန်တော်တို့ရဲ့เนาะအပြစ်ဒုစရိုက်အနုကဲ့သို့ဖြစ်လျက်ရှိသောတေပြစ်ဒုစရိုက်ကိုခုနဟိုအေလိယအေလိရှေပရောဖက်စီရင်တဲ့အတိုင်းသွားယော်ဒန်မြစ်မှာ9ကြိမ်သွားပြီးတော့နှစ်ပါတန့်ရှင်းခြင်းသို့ရောက်လိုက်မယ်တပည့်ခုနဘယင်အဲ့နော်စစ်သူကြီးကသူကစစ်သူကြီးကိုမာမာနတက်တယ်လीဒေါသထွက်တယ်မသွားဘူးနော်မသွားဘူးလောက်တဲ့အခါမှာသူကဟာဘိုးချုပ်ကြီးနော်အားလုံးအောင်နိုင်တဲ့လူသူအားဖြင့်နော်ဒီတိုင်းပြည်ကြီးကိုသူကယ်တင်နိုင်တယ်သူပေါ့မာမာနအဲ့မာမာငါ့ကိုဒီနော်ပရောဖက်ကစီရင်တာမဟုတ်ဘူးနော်တခြားကောင်းတဲ့မြစ်တွေအများကြီးရှိတယ်နော်အဲ့ဒါမသွားဘူးဆိုဒေါသထွက်သွားတယ်နော်ဒေါသထွက်တဲ့အခါမှာသူ့ရဲ့ဂျုံတွေကချင်းလာတယ်နော်ဂျုံတွေကနော်အဖခက်တဲ့အမှုကိုပရောဖက်အစီအမံဆိုတော့အဖလုပ်မယ်မဟုတ်လားနော်ယင်နဲ့မိမိကိုတန့်ရှင်းခြင်းပြုဖို့နော်ပြုရင်တန့်ရှင်းခြင်းရတဲ့တလောက်လွယ်တဲ့အလုပ်ကိုပြုလိုက်မပြီးဘူးလားနော်သူ့ရဲ့ဂျုံတွေကနော်ပြောပြတဲ့အခါမှာသူကစိတ်ဆိုးဆိုးနဲ့တော့သွားနေခုနဒေါသတော့မပြေသေးဘူးနော်သွားပြီးတော့ခုနယော်ဒန်မြစ်မှာနော်ပရောဖက်ပြောတဲ့အတိုင်းခုနှစ်ကြိမ်နှစ်တဲ့အခါမှာသူကတန့်ရှင်းခြင်းကိုရောက်တယ်နော်ဒါပါဘူးဒီကျမ်းပိုက်ကိုပြန်ကြည့်ချင်ရပြီကျမတို့ရဲ့အသက်တာမှာအပြစ်တွေဒုစရိုက်တွေအများကြီးပဲဒါကြောင့်နော်ခရစ်တော်ရဲ့ကားတိုင်းရင်းမှာနော်ခရစ်တော်ရဲ့ခြေတော်ရင်းမှာကားတိုင်းမှာမိမိရဲ့အသက်ကောင်ရင်းနှီးမြုပ်တင်းကြိုခြင်းအားဖြင့်
နော်ခုနဒူးစီအပြစ်နိုင်သေးလျက်ရှိသောတင်တို့ကိုတဲ့ခရစ်တော်နဲ့အတူအသက်ရှင်စေတင်တို့အပြစ်ရှိသမျှကိုလွတ်တော်မူလိုက်ပြီကျွန်တော်တို့ရဲ့အပြစ်ရှိသမျှခုနနူနာဆွဲတဲ့နေမကဲ့သို့ပဲသန့်ရှင်းခြင်းတို့ရောက်မယ်ပေါ့နော်ကျွန်မအပိုင်းကတော့ဒီလောက်ပါပဲဒါပေမဲ့မေခွန်းလေးတစ်ခုဖော်ပြထားတယ်နော်တင်ရဲ့အသက်တာမှာဘယ်အပိုင်းမှာစေချောတန့်ရှင်းခြင်းခံယူခြင်းပါတလဲဒီလောက်ပါပဲယေရှုတင်နေโอเคจีซูจีเนสยามายจมารูโกตันชินชินเนี่ยปัตตะปีโรบ่เนาะอติเซชินเปียตั้วไปด้วยจีซูจีเนสรุปจมารูเนี่ยอัตตะมาเปยป้ายมาจมารูตันชินชินโกคันยูชินเดเลบ่เนาะจมาก็เปียมาเลยสรุปชินนี่ไดเมนี่ไดเมตันชินชินคันยูชินเนี่ยเนาะทะคิงคริสโตเยชีโรยินมานี่ไดเมชีโจชินคันยูชินเนี่ยนี่ไดdaily submission ပေါ့เนาะနေ့တိုင်းပဲဘာလို့လဲဆိုတော့ကျမတို့တစ်ခေါက်မဟုတ်တစ်ခေါက်ပေါ့เนาะတရက်တသက်တိုင်းမှာ24နိုင်အသက်ရှင်မှာလဲကျမတို့အနေငယ်မဟုတ်အနေငယ်တစ်ချိန်ချိန်မှာတော့ကျမတို့ပြစ်မမိတဲ့အပြစ်တွေဝင်လာတတ်တယ်အဲ့ဒီအပြစ်ကိုနေ့တိုင်းပဲเนาะဆီကြောချင်ပါတယ်လို့ဟုတ်ကဲ့ဆရာမမူရေတို့ဆရာဘန်းတို့ရောပဲချင်းအပြစ်ဆီကြောချင်တယ်လဲပြီးခဲ့တဲ့အပတ်တော့ကတော့ဆရာမတို့မူရေစီမာကပွဲတော့ရှိသွားတယ်เนาะဟုတ်တယ်เนาะကျမပြီးခဲ့တဲ့တပတ်နှစ်ပတ်တော့ကျမတို့စီမှာဒီနေ့ပေါ့เนาะဆိုတော့များသောအားဖြင့်အဲ့ဒီနေ့ကြလို့ရှိရင်လူတွေအများကြီးလာတက်တယ်ပြေเนาะဆိုတော့ကျမစဉ်းစားအော်သူတို့အပြစ်လာဖြစ်ကြလားပေါ့เนาะဟုတ်ကဲ့ဆရာမမူရေโอเคจม้าเลยเว้ยบ่เนาะคุณน่ะเซม้าเซยပြောตะโลเว้ยนี่ไดบาพลูเลยสู้จม้ารู้เนี่ยนะลงตาก็เลยนี่ไดไอ้เฉิงไหนสักกันไหนอ่ะนี่ญั้นนี่ล่ะชูสินพูดตาเลยอย่างแค่แค่ล่ะแต่แม้นี่ญั้นเนี่ยสึกก็เลยอแงแต่แม้โหยอกยอกเนี่ยบ่เนาะอแงแต่แม้อะจ้ะนี่สินนี่ไดไอ้เฉิงไดเซยจ้อชินเนี่ยดิโลมีนี่ญั้นเนี่ยสึกท้าได้วนลาพี่ส่วนพยาลงไปบ่าတခါလေပေါ့နော်ဆေးကြောပြီးပါဒီစိတ်ထားကိုလည်းပဲဒီညဉ့်ဉန်းတဲ့စိတ်ထားအတွေ့ခေါ်တွေကိုလည်းအရင်ယွန်ရှာတယ်ဒါပေမဲ့တခါလေအဲ့ယွန်ရှာမှုတွေကိုကဖက်တွေ့တကြဒါပေမဲ့ဖျားခင်ကဆေးကြောဖို့အတွက်နေ့စဉ်နေ့တိုင်းအချိန်တိုင်းတောင်းခံနေဖို့ရည်ကြီးတယ်โอเคจีสุจินเซมัย online มาชื่อคอมมอนลี่ตะชูพับยาชินะบ่เนาะยายาก็เนาะเสียสมะเนี่ยอารมณ์มิงลาบ่าเด้กาสวนหน้าท่องนี่บ่าเด้บ่เนาะไม่ติบ่เนาะฟังกันเนี่ยติเนี่ยเนาะเสียมามีลังกามิงลาบ่าเสียเสียมาเนี่ยเด้เสียมาดออีไข่งามิงลาบ่าจมารูโกปันตุกวินปงลีปูดาไปเลยมิงลาบะดอเต้งเต้งชูก็เลยมิงลาบะเนาะเสียมาดออีไข่ก็เลยอาเมมาสูบิรอเนาะเสียมามูตีดาก็เลยอาเมมาเด้เสียมาดออีไข่ก็บาเปียวดาเลยสูจมารู้เยซาติเสกกูดอนี่ไตตัดยาบาเด้โอเคจมารู้เยซาติเสกเนาะญิญญันนี่ได้อยากกูนี่ไตตั้งเสียงอะไรนี่ไตตัดยาเด้โอเคสตีเวนอเล็กซานเดอร์มังก็เลยอีเมมาสูบิรอเปียวดาเด้โอเคดาจมารู้เยคุณน่ะตรงกะบุจุกนิมันรู้ป่ะเนาะตูถ่องล้วนี่แหละตู้เยสึกก็จมารู้ตัดพี่รอตั้งชิ้นชิ้นก็อยู่ยาได้โอเคสรุปจมาเยอป้ายมาแล้ว LGY เยโกกาเฉลี่ยตะคู่ก็พัดยาชินเนี่ยบาเปียวได้เลยสรุปสิตุจีนิมันเยมานะหาเด้ Prophet Elisha เยอเมนกูปองกันสั่นชินนี่บาเด้เด้ชูริสิปูจุกจีเปียวรู้บาเด้เด้သူတို့စီမှာရှိရမြေချောင်းတွေကเนาะတောအုပ်လေးတွေနဲ့တာယာလပ်ပါနေတယ်ကန်နဖူးတွေမှာဆိုလို့ရှိရင်လည်းရေချာမျက်နှာကိုစားတောက်နေတဲ့ဆေးအုပ်လေးတွေ၃အုပ်တွေရှိတယ်သူတို့ရဲ့ရင်းနဲ့ဖျားရုပ်ထုတွေလည်းရှိတယ်အဲ့ဒီမှာပူဇော်ပါတာနေကြတာတွေလည်းရှိတယ်အဲ့လိုမြေချောင်းသားမှာမြေကြီးလင်တန့်ရှင်းပြီးနေတယ်ယော်ဒန်မြေကြီးလိုမျိုးနောက်ကြည့်မနေဘူးဒါရီနဲ့နိုင်ရှင်လာမယ်ဆိုလို့ရှိရင်စစ်တူကြီးအနေနဲ့ prophet ရဲ့စကားကိုနားထောင်ဖို့ဆိုတာအရင်နဲ့နှိပ်ကျလွန်နေပြီဒါပေမဲ့သူ့ယောဂပြဖို့ဆိုရင် prophet Elisha ရဲ့စကားကိုသာနားထောင်ရမှာဖြစ်တယ်။ဒီမှာဒီကြောင်ကကျွန်မအရင်သဘောကျတဲ့အကြောင်းဖြစ်တယ်ဗါလဲဆိုတော့စိတ်ယောကိုပါနားထောင်မှမိမိလူအင်ဆန္ဒပြေဝဆုံးလည်လာမှာဖြစ်ပါတယ်တဲ့။ကျွန်မတို့ကျမ်းစာထဲမှာလည်းကျမတို့ပြောတယ်ဘုရားခင်ကကျမတို့ရဲ့နားထောင်ခြင်းမှာအဘယ်ရပ်ပူဇော်ခြင်းမှာသူပို့ပြီးအလိုရှိတယ်လေနော်
เนาะကျွန်မတို့ရဲ့နှိတ်ချခြင်းကိုသူအလိုရှိပါတယ်เนาะဆိုတော့ခုနကကပြောမယ်ဆိုလို့ရှိရင်เนาะအာမင်းကြီးเนาะအာ sorry စစ်သူကြီးပေါ့เนาะစစ်သူကြီးအာနေမန်ကဆိုလို့ရှိရင်အေလီရှဲရဲ့အိမ်ရှိတကားဝအထိရောက်သွားတယ်အေလီရှဲလုံးဝဆင်းမလာသူတပည့်ကိုလွတ်ပြီးတော့အေးဘိုးချုပ်နေမန်ကိုပြောလိုက်เนาะရေသွားနေလိုက်ခုနှစ်ချိန်ရောတယ်မြန်မာဆုခုနရာစီရအာဗန်လည်းပြောသားတယ်เนาะဘယ်လိုပြောမလဲစစ်သူကြီးလေတော့မဟုတ်လားစစ်သူကြီးလေเนาะเนาะထွက်လာတော့မတွေ့ဘူးတော်တော်ဆိုးတယ်ဘရော့ဖက်ဟုတ်လားထွက်လာတော့မတွေ့ဘူးเนาะထွက်လာပြီးတော့လက်နဲ့တို့လိုက်တာနဲ့ဘုရားခင်ရဲ့ဘုန်းတော်တခါတည်းအဲ့မှာပြပြီးတော့အော်ချင်းနဲ့လှုပ်လိုက်ပါလားအဲ့လိုမျိုးလို့ရှင်တာပေါ့เนาะတချို့လူတွေကတခါလေးကြာလို့ရှင်ဟိုဘယ်လိုပြောမလဲဟိုပျောက်ကင်းခြင်းတန့်ရှင်းခြင်းလို့တဲ့ခါမှာတခါတည်းအာဘယ်လိုပြောမလဲအော့ဖွဲ့ရင်းနဲ့ပျောက်သွားလိမ့်မယ်လို့မျှော်လင့်ကြတယ်ဒါပေမဲ့မဟုတ်ဘူးသူတို့ရဲ့နှိတ်ချခြင်းအပြင်သာပျောက်ကင်းသွားတဲ့အခါတွေရှိတယ်ပေါ့နော်ဆိုတော့အဲ့မှာရှင်ပြီအမ်နောက်ဆုံးသူပျောက်ကင်းသွားပြီးတော့သူပြန်လာတဲ့အခါမှာလေသူပြောတဲ့အကြောင်းအရာလေးပေါ့နော်သူပြောတဲ့အကြောင်းအရာလေးကအရင်နဲ့အရေးကြီးတယ်ဘာဖြစ်လဲဆိုတော့ကျမစိတ်ထင်ပေါ့နော်သူကဟိုဘာလို့ပြောမလဲသခင်ခရစ်အာဖက်တပားဖះကိုသူ့ရဲ့ဆရာသူ့ရဲ့ဘုရင်ကြောင့်ကိုးကွယ်ရပြီမဲ့လေသူ့ကိုခွင့်လွှတ်ပေးပါသူဖះကိုပဲယုံကြည်ပါတယ်ဆိုပြီးပြောသားတဲ့အကြောင်းအရာလေးဖြစ်တယ်ဒီမှာပေါ့နော်အဓမ္မရစွင့်ချုပ်တတိယဇဒုထဆောင်ငါအခန်းကြီး16 19မှာပြောသားတဲ့အကြောင်းအရာလေးဖြစ်တယ်နော်နေမန်ကလည်းတဲ့တို့ဖြစ်၍ကိုရောကျွန်သည်တဲ့မြင်းနစီနဲ့တင်ငယ်မြေအနှင်းငယ်ကိုယူပရစေဒီမှာသူပျောက်သွားတဲ့အခါမှာသူအေလိရှေရှိပြန်လာပြီးတော့အပစ္စည်းတွေသူပေးတဲ့အခါမှာအေလိရှေကမယူပေါ့နော်အဲ့လိုပြောတဲ့အခါမှာအဲ့နဲ့သူကပြောလဲဆိုတော့မြင်းနစီနဲ့သူမြေအနှင်းငယ်ယူသွားမယ်တဲ့ကိုရောကျွန်သည်မီးရှို့ရာရစ်အစရှိသောအဘယ်ရစ်ကိုမြတ်ထာဝရဖျားမတပါအခြားသောဖျားအားနောက်တစ်ဖက်မပူဆိုပါပြောမယ်ဆိုလို့ရှိရင်သူခရစ်ဖျားကိုတည်သွားတဲ့သူတကယ်ဖြစ်သွားတယ်နော်ဆက်ရှိသို့တော်လည်းအကျွန်ုပ်သခင်သည်တဲ့ကိုကိုယ်အံ့သောရေမွန်ဖျားဤကျောင်းသို့သွား၍အကျွန်ုပ်ကိုမိလျက်ရေမွန်ကျောင်း၌ကိုကိုညွတ်သောအခါအကျွန်ုပ်ကိုလည်းကိုသည်လည်းညွတ်လျင်တဲ့ဖျားသခင်သည်အကျွန်ုပ်၏အပြစ်ကိုအကျွန်ုပ်ကိုအပြစ်လွတ်တော်မူပါစေတော်ဟုဆိုလျှင်အေလိရှေကညင်ဝှက်စွာသွားလောနော်ဝါးနော်ပြောရမယ်ဆိုလို့ရှိရင်သူကဟိုဘယ်လိုပြောမလဲတချို့ဟိုပြောလဲဒါလဲအာခရစ်တော်အာခရစ်ယာန်မဖြစ်အောင်တမယ်လားဆိုတော့ကျွန်မစိတ်ထဲကသူကတော့ခရစ်ယာန်မဖြစ်အောင်တမယ်မဟုတ်သူတကယ်ပဲဖြစ်သွားတယ်ဒါပေမဲ့သူလွန်ဆန်လည်းမရတဲ့အပိုင်းမှာသူဖရာရဲ့အပြစ်လွတ်ခြင်းကိုတောင်းခံသွားတယ်ဘာဖြစ်လို့ဆိုတော့သူရဲ့ background ကဟိုရုပ်ထုစင်ထုတွေကိုးကွယ်တဲ့ background ကနေလာတယ်ဒီအချက်လေးမှာနည်းနည်းဆွေးနွေးခြင်းနဲ့ဘယ်လိုမျိုးထင်ကြလဲမသိဘူးဒီအပိုင်းလေးမှာဆရာဗန်သူပြောတာနဲ့ပတ်သက်ပြီးတော့ဘယ်တစ်ခုကိုလဲဆောမဒီသူဖယားကလွယ်ပြီးတော့တခြားသူကိုတခြားဖယားကိုသူရစ်မပူဆိုဘူးဒါပေမဲ့သူ့ရဲ့ဘယင်ကသူ့ရဲ့လက်ကိုကင်ပြီးလိုက်ဖယားကြောင့်သွားမယ်ဆိုလို့ရှင်လဲသူသွားရမယ်အဲ့ဒီသူဘယင်ဝုတ်ပြသူဘာလဲကိုညွတ်ရမယ်ဆိုလို့ရှင်လဲသူလဲလိုက်ညွတ်ရမယ်ဟုတ်အဲ့ဒါကတခါတည်းဘုရားသခင်ကဟိုပြောမယ်ဆိုရင်အော်ဘယ်လိုလဲနားလည်မှုပေးတယ်လို့ပဲကျွန်တော်တို့ပြောလို့ရမလားဣသီလလူမျိုးတွေလည်းအဲယူဒလူမျိုးလို့ပဲကျွန်တော်တို့ပြောရမှာပါနော်နှစ်ချမ်းကွဲသွားတဲ့နောက်ပိုင်းမှာသူတို့အသိခံဘာလို့နိုင်ငံတဲမှာသူတို့ရောက်သွားတဲ့အဲ့အချိန်တွေပြီးတော့ဟိုဣသီလအမျိုးတွေဟိုယာကုပ်ရဲ့အမျိုးနောက်ပိုင်းအီဂျစ်ပြည်မှာဂျုံဖြစ်တဲ့သူတို့ရဲ့အခြေအနေကျွန်တော်တို့ကြည့်မယ်ဆိုရင်လည်းအဲ့လိုအခြေအနေနဲ့မချဘူးလို့ကျွန်တော်တို့ပြောလို့ရတယ်နော်သူတို့စစ်မှန်တဲ့ဖျားကိုပဲတခါတည်းပြောမယ်ဆိုရင်တော့သူတို့ကဥပုံနဲ့တောင်စောင့်လို့မရဘူးဒါပေမဲ့ဖျားသခင်ကသူတို့ကိုဟိုအဲ့ဒီအခြေအနေမှာသူတို့နားလည်ပေးရပါတော့နော်သူရဲ့အခြေအနေကလည်းဂျုံမဟုတ်ပေမဲ့သူ့အခြေအနေကလည်းအဲ့လိုပုံစံမျိုးဖြစ်နေတယ်နေမန်ရဲ့အခြေအနေကလည်းဘာကြောင့်လဲဆိုတော့သူ့ရဲ့သခင်လက်အောက်မှာပဲသူနေရတဲ့အခါမှာသူ့အခြေအနေကတိတ်တော့မကွာဘူးလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါကတော့ဘုရားသခင်ကတော့သူ့ကို
နားလည်ပေးလိုက်မယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့သူစိတ်နှလုံးသားနဲ့ဖះကိုပဲဝတ်ပြုကိုးကွယ်ခြင်းနဲ့စိတ်ဆန္ဒသူ့မှာအပြေအဝါရှိတယ်ဆိုပြီးတော့ကျွန်တော်သူ့စကားကိုကျွန်တော်ကြည့်မယ်ဆိုရင်တွေ့ရတယ်။ဟိုဒီလောက်လေးနဲ့အဆင်ပြေမလားမသိဘူး။အေးမဆရာကြီးကျေးဇူးတင်တယ်နော်ဆိုတော့လူတယောက်ရဲ့အပြုမှုကိုကြည့်ချင်ပြီကျမတို့ဘာမှစီရင်ဆုံးဖြတ်လို့မရဘူးဖះသာစီရင်ဆုံးဖြတ်သွားမယ်ဆိုတော့ကျမရဲ့အပြုကျမတို့ရဲ့အပြုမှုအပြောဆိုလောက်ကင်နေရဖះရှင်တခင်ရှိလူများရှိမှာအာကောင်းမွန်တဲ့တည်ခံချက်များဖြစ်ကြပါစေနော်နောက်ဆုံးအနေနဲ့ကျမကြံပိုက်ဖြစ်ဖတ်ပြမယ်ဘာမှတွေ့ရလဲဆိုတော့တုတ်တန်ကြံခန်းကြီး16ငွေ18မာနာတီပျက်စီးခြင်းအရင်ထောင်လာသောသဘောသည်ရှုံချခြင်းအရင်၌နေရာကျတတ်၏ကျမတို့မှနားထောင်လာမယ်ဆိုရင်တော့ပျက်စီးခြင်းပဲရောက်မယ်ဘူဂျုံနေမန်လိုတန့်ရှင်းခြင်းရောက်မှာမဟုတ်ဘူးအဲ့ဒီသူတို့ခေတ္တဩခါတော့ကဤတိလနိုင်ငံမှာလဲနူနာဆွဲတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့တပါးအမျိုးသားဖြစ်တဲ့နေမန်တယောက်သာလင်ကျန်းစာထဲမှာသူတို့ပေါ်ပြပြီးတော့တန့်ရှင်းခြင်းရောက်ခြင်းရှိတယ်နော်ဆိုတော့ဒါဘာဖြစ်လို့လဲနော်သူဖရားရဲ့အလိုတော်ကိုဝန်ခံပြီးတော့ prophet ပြောတဲ့အတိုင်းသူလိုက်လျှောက်တဲ့အတွက်ကြောင့်ဖြစ်တယ်ဟုတ်ကဲ့သူစိတ်နှိမ်ချတဲ့အတွက်ကြောင့်လည်းဖြစ်တယ်ဆိုတော့ဆရာမမူကြီးကျမတို့မှနှထောင်လာခြင်းနဲ့ပတ်သက်ပြီးဆက်လက်ပြောပြပါဦးโอเคကျမရဲ့အပိုင်းမှာတော့မာနထောင်လာတာပေါ့နော်ဆိုတော့ပထမအဦးဆုံးကျမအနေနဲ့မင်းချင်တာကမာနထောင်လာတယ်ကိုကိုကိုဘဝင်မြင့်တာနဲ့ကိုကိုကိုယုံကြည်မှုရှိတာဘယ်လိုမျိုးခွဲခြားလဲဘာကွာခြားလဲတစ်ချက်ချင်းစီ point လေးတစ်ချက်ချင်းစီဖြည့်ပေးလို့ရမလားကိုကိုကိုယုံကြည်မှုရှိတာနဲ့ကိုကကိုမာနထောင်လွာလာဒါမှမဟုတ်ပုံဝင်မြင့်လာဒီနှမျိုးကိုဘယ်လိုခွဲခြားမလဲတစ်ချက်ချင်းစီပဲကျမပြောကျမ Google လိုက်တယ်ဟာ Google မှာပြောလဲဆိုတော့ confidence ရှိတယ်ဆိုတာတဲ့အဲ့ဒီလူကသူဘလောက်တန်ဖိုးရှိလဲဆိုတာသူသိတာတဲ့ဒါပေမဲ့မာနထောင်လွားတယ်ဆိုတာတဲ့သူဟာတခြားသူတွေအထက်ပို့ပြီးတော့မြင့်ပါတယ်ကောင်းပါတယ်ဆိုပြီးတော့ကြေညာလိုက်တာတဲ့ကျမပြောแจน่าจเลยนะริงๆโอเคน่าเลยนะแล้วเสียบันพีชินตะคุกๆมาไหม Google ก็တော့ Google ก็တော့ตัวโหเป็ดกูอ้าไปเลยมั้ยบ่รู้เปล่าล่ะ confidence ဆိုတာก็ตรุอย่าอ้าไปเลยเนาะจรเราอภิญลอกมาซุกูกู confidence ရှိတဲ့အရာကိုအကောင်းနေနေပဲตรุမြင်ကြတယ်ဒါပေမဲ့ကျွန်တော်တို့ခရိယန်တက်တာမှာဒီကိုကို confidence ရှိခြင်းလဲအားမပေးဘူးအဲ့တော့ God's confidence ရှိရမယ်ပေါ့နော်အဲ့လိုပုံစံမျိုးပဲကျွန်တော်အားပေးရဆိုတော့ confidence ဆိုတာကကျွန်တော်လုံနိုင်ကိုင်နိုင်တဲ့အစွမ်းအစတစ်ခုပေါ်မှာဖြစ်လာတယ်လို့ကျွန်တော်မြင်တယ်ပေါ့နော်ကျွန်တော်လုံနိုင်မှာပဲအဲ့ဒီပုံမှာပို့ပြီးတော့မတော်ရင်လည်းဒါနဲ့လွန်သွားတယ်လည်းဖြစ်ဖြစ်မှာပေါ့နော်သူကိုယ့်ကို confidence ရှိတာမာနဆိုတာကတော့ဟိုမလုတ်တတ်ရင်လည်းမလုတ်တတ်ဘူးဆိုတော့ရိုးရိုးသားဝမကံဘူးဒါပေမဲ့လုတ်တတ်တယ်လို့ပါလို့နဲ့ဟိုလုတ်ပြီးတော့အမျိုးမျိုးပေါ့နော်လိမ့်လေဖုံးအုပ်ချင်းကိုကိုဟိုကိုယ့်ရဲ့ဖြစ်တည်မှုကိုဖုံးအုပ်ချင်းတဲ့ပုံစံမျိုးပေါ့နော်အဲ့လိုနေလဲကျွန်တော်တို့မြင်လို့ရတယ်ဒါတော့ကျွန်တော်အခုလက်ရှိတခါလေးမြင်လိုက်တဲ့အရာတကူပေါ့နော်ကျေးဇူးတင်တယ်ဟုတ်ဆိုတဲ့နဲ့ဟုတ်ပြောစမမ်းတို့မာနရှိတယ်ဆိုရင်တော့ဖျားသခင်စီနိုင်တာခရစ်တော်နိုင်တာမာနရှိရမယ်ကျင့်တဲ့အရာနဲ့တော့ကျမတို့ရှိလို့ရမှာမဟုတ်ဘူးလေနော်ကျေးဇူးတင်ねโอเคအဲ့ဒါဆိုရင်โอเคဆိုတော့ကျမတို့ကိုနှုတ်ကပတ်တော်ကဘယ်လိုမျိုးသွန်သင်ထားလဲဆိုနှုတ်ကပတ်တော်မှာဘယ်လိုသွန်သင်ထားလဲဆိုယောမအခန်းကြီး7အငယ်3မှာဆိုရင်သင်တို့သည်ကိုကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်ဘဲเนาะကိုကိုကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်ဘဲဖျားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုကိုလျောက်ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောဂျေစုတော်ကိုအမိပြုလျက်သင်တို့တွင်ရှိသမျှသောသူတို့ကိုမာထား၏ဆိုဒီကျမ်းချက်ကိုမပြောခင်မှာကိုကိုကိုဘဝင်မြင့်တဲ့သူတွေကိုကိုကိုမောက်မာတဲ့သူတွေအသက်တာကိုကျွန်မပြန်ပြီးကြည့်မယ်ဆိုသူတို့ရဲ့ဘဝအသက်တာမှာဆိုရင်လေနှိမ့်ချမှုဆိုတာမရှိပြီးတော့မှ
ငါကပို့တော်တယ်ငါမရှိရင်မဖြစ်ဘူးငါသာလင်အရေးကြီးဆုံးငါသာလင်အတက်ဆုံးငါသာလင်အသိဆုံးဆိုတော့သူတို့ရဲ့ဒီကိုကိုကိုအထင်ကြီးမှုတွေကအရန်ပြေဝနေဆိုတော့ကိုကိုကိုအထင်ကြီးတာနဲ့ကိုကိုကို confident ရှိတာယုံကြည်မှုရှိတယ်ဆိုတာမတူဘူးเนาะကိုကိုကို confident ကိုကိုကိုယုံကြည်မှုရှိတဲ့သူတွေကလေယုံကြည်မှုရှိတဲ့သူတွေကလေနှိပ်ချတတ်တဲ့သဘောထားရှိတယ်ပဝင်မြင့်တဲ့လူတွေမာနကြီးတဲ့လူတွေမှာနှိပ်ချတဲ့သဘောထားမရှိဘူးပြီးတော့ငါသာလင်အရေးကြီးဆုံးငါသာလင်အတက်ဆုံးဆိုတဲ့ကိုကိုကိုအထင်ကြီးမှုတွေရှိတယ်ဒါပေမဲ့ကိုကိုကိုယုံကြည်မှုရှိတဲ့လူတွေမှာအဲ့လိုမျိုးမဟုတ်ကိုကိုကိုယုံကြည်မှုရှိတဲ့လူတွေမှာကြတော့သူ့ရဲ့လုံနိုင်စွမ်းနဲ့သူ့ရဲ့မလုံနိုင်စွမ်းကိုသူပိုင်းခြားသိမြင်နိုင်တယ်အဲ့ဒါယုံကြည်မှုရှိခြင်းနဲ့မောက်မာခြင်းမိမိကိုယ်ကိုအထင်ကြီးခြင်းရဲ့ကွာခြားချက်ပေါ့နော်ပြီးတော့မှဒီမောက်မာတဲ့သူတွေပေါ့ကွနော်မိမိကိုယ်ကိုအလွန်အထင်ကြီးနေတဲ့သူတွေကပါလဲဆိုတော့လူတွေနဲ့ဆက်ဆံတဲ့နေရာမှာဟိုဘယ်လိုပြောမလဲမောက်မာတယ်အဲ့လိုမျိုးဆက်ဆံတတ်တယ်ဒါပေမဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူတွေကလူတွေကိုအဲ့လိုမဆက်ဆံဘူးလူတွေကိုအဲ့လိုဆက်ဆံဘူးလူတွေရဲ့လေးစားမှုကိုရရှိဖို့အတွက်သူတို့မှအဲ့လိုဆက်ဆံစရာမလိုဆိုတော့ကျမဒီအကြောင်းအရာဒီ confidence နဲ့ဒီမိမိကိုယ်ကိုမောက်မာတာပေါ့နော်ဒီနှစ်ခုကိုကျမကြည့်လိုက်တဲ့အခါကျလေကျမရဲ့မျက်စိထဲမှာလေကျမနဲ့ထိတွေ့ခဲ့ရတဲ့လူတွေအထင်သာအထင်သာအထင်သာပေါ်လာတာပေါ့နော်ကိုကိုကို confidence ရှိတဲ့လူတွေကလေများသောအဖြစ်ပါလဲဆိုဖျားတရားယုံကြည်ကိုင်းဆိုင်တဲ့သူတွေများတယ် confident เนาะမိမိကိုကိုယုံကြည်မှုရှိတဲ့သူတွေလေအဲ့ဒါလူတွေပြောတဲ့ confidence ဆိုတာစစ်မှန်သော confident မဟုတ်မိမိကိုကိုယုံကြည်မှုရှိခြင်းဆိုတာယုံကြည်မှုရှိတယ်ဆိုတာလေယုံကြည်မှုရှိတာနဲ့မာနထောင်ရတာနဲ့မောက်မာတာကိုသူတို့မာယွန်းဆိုတာအ내ဖွင့်ကြတယ်လူတွေရဲ့အမြင်မှာမောက်မာတာမာနထောင်လွှားတာတွေကိုယုံကြည်မှုရှိတယ်လို့သူတို့ကိုသူတို့ထင်နေကြတာမဟုတ်ဘူးเนาะဆိုတော့နှုတ်ကပတ်တော်ထဲမှာဆိုလို့ရှိရင်ကျမတို့ကိုခုနကြံချက်မှာဆိုဖျားသခင်ရဲ့ဂျေဇူးတော်ကိုအတိအမှတ်ပြုဖို့ဖျားသခင်ရဲ့ဂျေဇူးတော်ကိုအတိအမှတ်ပြုတဲ့သူတွေရဲ့အသက်တာမှာဆိုလို့ရှိရင်ဖျားသခင်၌မိမိကိုယ်ကိုယုံကြည်မှုရှိတယ်သူတို့လှုပ်လျာတိုင်းမှာမိဖျားသခင်ကိုအားကိုးခြင်းအပြင်မိမိကိုယ်ကိုယုံကြည်မှုရှိတယ်ပြီးတော့မှသူတို့ရဲ့အသက်တာမှာခုနနှုတ်ကပတ်တော်ထဲမှာကျမတို့ကိုပြောထားတယ်ဒီကိုကိုကိုအလွန်အထင်ကြီးတာတွေပဝင်မြင့်တာတွေကိုရှောင်ရှားဖို့ငါရဲ့လုံနိုင်စွမ်းကဘလောက်ရှိလဲသူတပါးကသူတပါးရဲ့အကူအညီကိုငါဘလောက်ထိလိုအပ်လဲသူတပါးကဘလောက်ထိတန်ဖိုးရှိလဲဆိုတာကိုသိတတ်ရမယ်ဒီခုနယောမစနစ်အငယ်သုံးမှာကျမတို့ကိုတတိပေးထားတယ်ဆိုတော့ကိုမောက်မာတဲ့လူတွေကငါသားလေးအသိဆုံးငါသားလေးအတတ်ဆုံးသူများဘာမှမသိဘူးဆိုပြီးတော့လှုပ်တက်တယ်ဆိုတော့ပြတ်သူတပါးကိုဆက်ဆံတဲ့နေရာမှာဆုံးဖြတ်စီရင်တဲ့နေရာမှာတမာတတိရှိရမယ်အဲ့ဒါကိုကျမတို့အနေနဲ့အရန်အရေးကြီးတယ်အဲ့ဒါကျမတို့မိမိကိုယ်ကိုခရစ်တော်၌ယုံကြည်မှုရှိခြင်းနဲ့မိမိကိုယ်ကိုမာနထောင်လွှားနေတာမောက်မာနေတာလားဆိုတော့ခွဲခြားဆက်ဆံတတ်ဖို့ဆိုတာအရန်အရေးကြီးတယ်ဆိုတော့ကျမတို့ဒီယောမစနစ်အငယ်သုံးကိုပြန်ပြီးတော့ဖတ်ပါမိမိကိုယ်ကိုငါဟာခရစ်တော်၌ယုံကြည်မှုရှိနေသောသူတယောက်လားဒါမှမဟုတ်လို့ရှိရင်ငါဟာမောက်မာနေသောလောကီသားတွေပြောတဲ့ယုံကြည်မှုနေကဘာမှကိုယ့်ကိုယုံကြည်မှုမရှိဘူးကိုယ့်ကိုယ်ဆိုတာဒီအရာတွေကိုခွဲခြားတတ်ဖို့အရေးကြီးတယ်တခါလေနှိပ်ချတဲ့အခါလူတွေကဖိတယ်ဆိုတာလေဒါမာယွန်းသောအတွေးအခေါ်ဖြစ်တယ်မိမိကိုယ်ကိုယုံကြည်မှုရှိတဲ့လူကနှိပ်ချတတ်တယ်နှိပ်ချတယ်ဒါပေမဲ့လူတွေရဲ့လေးစားမှုကိုခံရတော့မယ်ကျမပြီးခဲ့တဲ့အပတ်မှာဆိုလို့ရှိရင်ကျမဆရာကလူဆဲကိုကျမပြောခဲ့အခုလည်းဆရာကလူဆဲရဲ့အသက်တာကိုကြည့်မယ်ဆိုကျမဒီလိုမျိုးပေါ့နော်ကျမရဲ့အမတ်တရအမတ်ရနေတဲ့သူတွေသူ့ရဲ့ဘဝတက်တာကလေအရင်နှိပ်ချတယ်နှိပ်ချလာမှသူများမလုံနိုင်တဲ့အရာအကုန်လုံးလုံးဒါပေမဲ့လူတွေရဲ့လေးစားမှုလူတွေရဲ့ချစ်ခင်မှုကိုသူရရှိတယ်ကျမတို့ဒီအလောက်ရဲ့အတိုင်းဝိုင်းမှာဆို
လူတွေရဲ့လေးစားမှုကိုရရှိဖို့အတွက်သူတို့ဘလောက်တက်တောင်းဘလောက်တော်ကြောင်းသူတို့ပြတယ်သူတို့ရရှိတဲ့အရာလူတွေရဲ့လေးစားမှုမဟုတ်ဘူးလူတွေသူတို့ရှေ့မှာသူတို့ကိုစကားပြောရင်ပြောလိုက်မယ်ဒါပေမဲ့ဒီလူကိုအနောက်ွယ်မှာဘာမှသိတာလည်းမဟုတ်ဘူးသိချင်ဟန်ဆောင်တဲ့သူကြီးဆိုပြီးတော့ကျမတို့ပြောတတ်ကြတယ်ဆိုတော့အဲ့ဒါကျမတို့နော်စစ်မှန်တော့ဘုရားသခင်နဲ့မိမိကိုယ်ကိုယုံကြည်မှုရှိဖို့နဲ့မာနထောင်လွှားခြင်းနဲ့မရှိဖို့အတွက်ကျမတို့ဒီအပတ်ပေါ်တော့ကျမရဲ့အခန့်ကဏ္ဍမှာအားပေးခြင်းနဲ့ယေရှုများကြည်တင်နဲ့ဟုတ်ကဲ့ဟိုပြီးခဲ့တဲ့အပတ်တည်းတော့ပြီးခဲ့တဲ့တစ်ခွာတည်းကကျမပြောခဲ့သလိုပဲနော် sorry ပါသင်ဘာမှမဟုတ်ပါဘူးနော်ကျမတို့ကဘာမှမဟုတ်ဘူးဖျားခင်ရှိမှကျမတို့ဘာမှမဟုတ်ကျမတို့တော်ချင်းတက်ချင်ဘာမှမဟုတ်ဘူးဆိုတော့ကျမတို့ဝန်ခံရမယ့်အချက်က3ချက်ရှိတယ်ဖျားသခင်ရဲ့နိလန်းကဒါလင်းအကောင်းဆုံးဖြစ်တဲ့နှစ်တစ်ချက်ဖျားကကျမတို့ရဲ့နာခံခြင်းကိုအခြားအရာတွေထက်သူကပိုပြီးလိုအပ်တယ်3တစ်ချက်ဖျားခင်ကတခုခုကိုအသုံးပြုပြီးတော့သူ့ရဲ့ရည်ရွယ်ချက်ပြည့်သွားသူလုပ်နိုင်တယ်ဒါပေမဲ့တင့်ကိုအသုံးပြုနေတယ်ဆိုတာကဖျားကျမတို့ကိုချစ်ခင်နေသေးလို့ပဲဖြစ်တယ်ဆိုတော့ကျမတို့အသုံးခံကြပါစေနော်ဖျားခင်လိုတော့ဝန်ခံပြီးတော့ခုနရဆီယာမပြောတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ကျမဒီမှာဂျမ်းပိုက်တစ်ပိုက်ဖတ်ပြချင်တဲ့ဂလာတိ6ငယ်3ငါနေလေးပေါ့နော်အကျဉ်သူသည်ဘာမှမဟုတ်ဘဲလေဤများလောက်ငါဖြစ်သည်ဟုစိတ်ထင်ရင်ထိုသူသည်ကိုကိုလက်စားတော်သူဖြစ်၏လူတိုင်းကိုပြုတော်မူကိုစစ်ကြောစေတို့ပြုလင်သူသည်သူတစ်ပါး၌မဆိုဘဲကို၌သာဝါကြောဝမ်းမြောက်เสียအကြောင်းရှိလိမ့်မည်เนาะကျမတို့ကိုဖျားခင်ကျမတို့အသက်ရှင်လာတယ်ဒီလောက်ရှိပြီเนาะဖျားခင်ကျမတို့ကိုဘယ်အချိန်မှဆုံးမပြီးတော့ကျမတို့စိတ်နှိမ်ချဖို့အတွက်ဖျားခင်တုံသင်ပေးခဲ့တယ်ရှိခဲ့လားမသိဘူးအချိန်နဲ့ကျမတို့ထောင်လာခဲ့တဲ့အချိန်နဲ့ရှိတော့တွေ့တော့သူတိပြီးတော့သူနှိမ်ချခဲ့တဲ့အချိန်နဲ့များရှိမလားမသိဘူးအွန်လိုင်းမှာကြည့်ရှုနေတဲ့သူတွေလည်းရှိတယ်ဆိုလို့ရှိရင်ဝင်ငါပေးလို့ရတယ်နော်ဟုတ်ကဲ့ကျမမူခဲ့ကျမကတော့ဒီလိုမျိုးဖျားလူတွေရဲ့အမြင်မှာတော့ဖျားနာတယ်ဖျားနာတယ်လို့တော့မြင်မယ်တစ်ချိန်လုံးဖျားနာတစ်ချိန်လုံးဆင်ဒါပေမဲ့ဒီဖျားနာမှုတွေဒီအသက်ဘေးကနေပေါ့အသက်ဘေးတွေနဲ့ကြုံတွေ့ရတဲ့အရာတွေကဖျားသခင်ကကျမကိုနှိပ်ချတတ်ဖို့ကိုချင်းစာတတ်ဖို့သင်ပေးနေတဲ့သင်ခန်းစာတွေပဲလို့ကျမယုံကြည်တယ်ကျမတို့ကဒီလိုမျိုးသင်ခန်းစာတွေမပေးဘူးပေါ့နော်ကျမရဲ့နာကောင်းမှုကြောင့်ဖြစ်ပေါ်လာတဲ့အရာတွေလည်းဖြစ်ပြီးဒီအရာတွေကကျမမကြုံတွေ့ရဘူးဆိုရင်ကျမဒီလိုမျိုးနှိပ်ချတတ်မှာမဟုတ်ဒီလိုမျိုးကိုချင်းစာတရားလည်းရှိမှာမဟုတ်အဲ့ဒီအတွက်လည်းဘုရားခင်ကိုကျေးဇူးတင်တယ်ဆက်လက်ပြီးတော့သင်ပေးပါလို့လည်းဘုရားသခင်ကိုတောင်းခံချင်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်တဲ့ဆရာမရေနော်ဆိုတော့ကျမတို့ဘဝတက်တာမှာကျမတို့ကိုဘုရားခင်တုံ့ပြန်ပေးတဲ့အချိန်တွေများစွာရှိတယ်အဲ့ဒီအချိန်အကြောင်းအရာတွေကိုမမေ့ပြစ်လိုက်ပါနဲ့နော်ဘုရားခင်ရဲ့လိုတော်ကိုဆက်လက်ဝန်ခံပါစိတ်နှိမ်ချပါဘုရားနဲ့အတူဘဝတက်တာကိုဆက်လက်ပါနော်ဟုတ်ကဲ့နော်ဆိုင်ရေကျမတို့ကိုဆက်လက်ပြီးတော့ဆုံးသက်နေနဲ့အားပေးပါအောင်โอเคมิงลาอุบานิบาลีเนาะเจซุติเนี่ยเสียมาจมัดดิอปาเรมาลีอสินติณีดาพี่รอกูฮากูกูกูเปลี่ยนสินได้ไอ้อย่าพายากูเปลี่ยนสินไปเมสุดากูไม่อยากเก็บไว้เนี่ยงาอสินติจูบีณีทาเมงาอสินติจูบีเปลี่ยนสินทาเมชินซ่าในตายอ่ะพยาก็จม้าดูกูไอ้หลูမျိုးไอ้หลูတော့ไม่ရှိဘူးဆိုတာကိုจม้ากูกูจม้าเปียจม้าติดดาราဖြစ်တယ်พยาอุทุเจซุติญချင်းねจม้านี่ก้าวลาบีล่ะဆိုပြီးတော့လေဒီတပတ်ထဲမှာလုံးလုံးကိုပြီးပါတဲ့အပတ်ဆိုလို့ရှိရင်လည်းจม้าအလုတ်သွားနိုင်နေတယ်ဒီအပတ်ဆိုလို့ရှိရင်လေพยาจม้านี่ပြန်လာပြီးတော့တကယ်ကိုလဲသွားတယ်တပတ်လုံးလုံးအလုတ်လည်းမသွားနိုင်တာဖြစ်တယ်พยาရဲ့เจซุတော့เจ้านี่မကောင်းတော့လည်းပဲพยาကိုဘယ်တော့မှမမီးတဲ့တနည်းတရားဖြစ်တယ်ပေါ့เนาะကိုအားပေးတဲ့ဘုရားဖြစ်တဲ့ယေရှုအထူးတင်ခြင်းနဲ့ကျွန်မတစ်ပါးကဂလာတိအခန်းကြီးလေးအငယ်၄ကနေ၅မှာကျွန်မဖတ်သွားမှာဖြစ်တယ်အချိန်ကာလဆက်တော်အခါငါတို့သည်စာဤအခွင့်အရာကိုခံရမည်အကြောင်းနဲ့ပညာတရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမ့်မောက်ဝန်း၌ပရိတ်တရေယူ၍ပညာတရားအောင်၌ဖွားမြင်ရသောသားတို့ကိုဖျားသခင်သည်ဆီလူတော်မူ၏တဲ့
ကျေးဇူးပိုင်တာကျွန်မဖတ်ချင်အပြီးပေါ့နော်ကျွန်မဘလို့နားလေလဲဆိုတာဖခင်ရဲ့ဖွင့်ပြချင်တာတော့တရားနဲ့တရားမတူဘူးလို့ကျွန်မအဲ့လိုမျိုးတော့ယုံကြည်တယ်ပေါ့နော်ဒါမဲ့ကျွန်မဆရာမမေးချင်တယ်ဆရာမကြီးကျွန်မဒီလိုမျိုးပြင်ဆင်ထားတယ်ပေါ့နော်ကျွန်မမင်းကောင်းမလားမမင်းကောင်းမလားပေါ့နော်ဒါမဲ့အမှန်ဆိုလို့ဆင်းရဲဆရာမကိုပဲအမြင်နဲ့အားကိုချင်တဲ့ရှိရှိတယ်ဒါမဲ့သူများဆရာမကိုပဲအမြင်နဲ့အားကိုမယ်ဆိုရင်လည်းအဲ့ဒါလည်းအဆင်မပြေဘူးလေနော်အမှန်တော့တကယ်ပဲကျွန်မဆရာမကြီးကျွန်မအထိတ်လေးပါအထိတ်လေးနည်းနည်းလေးအစလေးတော့နည်းနည်းလေးလာလှုပ်ပေးပါလားအမြင်တော့ပြောလေပြောချင်လေးရှိတယ်ကျွန်မမပြောဘဲနဲ့ကျွန်မหนีလိုက်တာပေါ့နော်ဒီจำပိုက်အားဖြင့်ကျွန်မဒီအချိန်ကျွန်မဘယ်လိုหนีလဲဆိုတာလေကျွန်မတို့အခုဒီအချိန်ဒီကာလမှာပေါ့နော်ကျမတို့ဖျားအခွင့်အရေးပေးထားတယ်ဆိုတာကျမတို့ခရိယန်တွေအားလုံးကပြောကြတယ်မို့လား။အော်တူတရခရစ်တော်ကြွလာမယ်ခရစ်တော်ကြွလာမယ်ဆိုတာလူတိုင်းမျှော်လင့်ကြကြမျှော်လင့်တတ်ကြတယ်လीနော်။ခရစ်တော်ကြွလာတော့မယ်ဆိုတာတဲ့သေဝါတဲ့လူလေးတတုပ်ပြီးတတုပ်ပေါ့နော်ခရစ်တော်နဲ့အိပ်ပျော်ရတဲ့လူတွေဘယ်တော့မှကျွန်တော်တို့မတွေ့သေးဘူးပေါ့နော်ဘယ်တော့မှမကြွလာသေးဘူးမယုံကြည်တဲ့မယုံချင်တဲ့လူတွေလည်းများစွာတတော်များများရှိပါတယ်ပေါ့နော်။ကျွန်မအဲ့ဒီအရာလေးကိုနားလေပြီးတော့ခုစဉ်းစားတာပေါ့နော်ကျမတို့အားလုံးတေချာစဉ်းစားကြည့်မယ်ဆိုရင်ကျမတို့ယုံကြည်သူတွေကအဲလိုမျိုးဥပမာပေါ့ခရစ်တော်ချက်ချင်းကျမတို့ဒီလိုမျိုးနေတယ်နောက်ဘက်တော့ဝင်ရတယ်ဆိုလိုက်တယ်မှာနည်းနည်းမပါပေါ့နော်အဒလာတိနေ့တိုင်းခုံအားအဒလာတိတန်တာလည်းမဟုတ်ပဲနေပေါ့နော်ဟိုခရစ်တော်မစ္စတမိတ်နဲ့ကြွလာပြီဆိုလို့ရှိရင်ကျမတို့အားလုံးကျမတို့အပါအဝင်ပေါ့နော်အစင်တည်ရှိနေပြီလားဆိုတာကိုကျမကိုကိုကျမအဲ့လိုမျိုးပြန်ဆွရှိပြီးတော့ပြန်တည်ချင်တတိမိချင်းဖြစ်တယ်ပေါ့နော်အဲ့ဒီအရာလေးကကျမတို့ဒါလေးလည်းကျမပြန်စဉ်းစားမိလို့ရှိရင်ပေါ့နော်ကျမတို့စစ်စေဖို့အရာချစ်စီတိုင်းကိုလည်းလိုအပ်တာဖြစ်တယ်ပြည့်ရတော်ရဲ့လက်အောက်မှာကျမတို့တွေအားလုံးအတွေ့ပေါ့နော်ကိုတော့ကျမတို့ကိုအားလုံးကျမတို့ကိုယူနှုတ်ထားတာဖြစ်တယ်ကျမတို့ဖခင်ကမျက်မှောက်ဝန်းထဲမှာပရိသေဆွဲယူထားတဲ့အဲ့အရာဆွဲယူထားပြီးတော့ပြည့်ရတရားရဲ့အောက်မှာဖွာမြင်ရတော့သူရဲ့သားတော်ကိုဖခင်သခင်ကကျမတို့အတွက်စီလူပေးတာဖြစ်တဲ့ပေါ့နော်ကျမအဲ့ဒီအရာလေးကိုနားလည်ပြီးတော့ခွန်အားယူတာဖြစ်တယ်ကျမတို့ရဲ့ခရိယန်ရဲ့အသက်ရှင်ခြင်းရဲ့ပန်းနိုင်ကတရားတစ်မျိုးစီပန်းနိုင်ဖခင်ကျမတို့ပေးထားတာဖြစ်တယ်နောက်တော့ဆရာမစီဟောဆရာမဗေဆရာဒေးဆရာဟမ်မူကြီးကျမအပါဝင်ပေါ့နော်တရားတစ်မျိုးစီဖခင်ပေးထားတယ်ကိုနှင်းရဲ့အစိမ့်တိုင်းမှာခုနကလူမျိုးတတ်စင်ချင်းဖို့ညာအတွက်နေ့တိုင်းကိုဖះနဲ့ပြောယူရတယ်ဖះနဲ့အချိန်ယူရတယ်ဟုတ်လားငါတတ်ရှင်ဖို့အတွက်ကဖះနဲ့အမြင်နဲ့တတိယမယ်ဆိုလို့စင်ဖះတော့အမြင်တာသူစေကြောပေးမှာပဲလေနော်ကိုမလုတ်သိတဲ့ဟာမလုတ်သိတဲ့ဟာမလုတ်သိတဲ့ဟာသူခွင့်ချပေးမှာပဲဆရာတို့ဆရာမတို့ကျမတို့ကခရစ်တော်နဲ့အတူပုဒ်တာတင်နေဖို့အတွက်ကကျမတို့ပုံသက်တင်နေပြဖို့တင်နေခုနဆရာမပြောသလိုမာနထောင်လာတယ်ငါတိုးတယ်ငါထတယ်ငါခေါ်နိုင်တယ်ငါကောက်ကောက်သူညာနားထောင်ကောင်းသူငါခေါ်မယ်ပေါ့နော်အဲ့ဒီအရာလေးပြောတာထက်ဘုပြောတာထက်ပေါ့နော်ကျမတို့ခရစ်တော်နဲ့တူဖို့ဒီစားတယောက်ကဆရာပင်ဆိုရင်စားလို့ပြောဦးမယ်ကျမတို့ဆိုလို့ရှိရင်သမီးလို့ဖခင်ခေါ်မယ်ဒီသမီးကအော်ခရစ်တော်နဲ့သူအသက်ရှင်နေတာအခွန်အားရစရာကြီးပေါ့နော်အတူယူစရာကြီးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဒါကခရစ်တော်ရဲ့ချစ်ခြင်းမေတ္တာကျမတို့အထက်ထဲမှာရှိတာဖြစ်တယ်ဒါမဲ့ကျမကိုကိုကျမမသိဘူးခုနဆရာမဆီလဲပြောသွားတာပဲဟိုဘာလဲသင်ဟာဘာမှမဟုတ် sorry ပဲသင်ဟာဘာမှမဟုတ်ဘူးဆိုတာအဲ့ဒီစကားတခုလေးကကျမတကယ်ခွာရတာဖြစ်တယ်ဒါလေးကလေဟိုဆရာမစေပြောပြီးတာနဲ့ပြီးသွားလာလူတော်များများနားထောင်ရင်တကဘာလို့ရေခုဆိုတာဟိုလေဩဒီသမင်းကခရစ်တော်နဲ့ nature နဲ့တမင်တရားဖြစ်တယ်ဆိုတာကိုခွန်အားယူတဲ့တာသမီးတွေရှင်းရှင်းမှာပါဒါမဲ့လူကိုယ်ကိုယ်တိုင်မသိဘူးဆရာမမူလေအဲ့လိုပဲသူရဲ့ဂျမချင်းနဲ့တွေ့ပြီးတော့သူ့ကိုယ်ကိုကြည့်လိုက်လို့စင်သူမပြောရင်ဘယ်သူမှမသိဘူးလေနော်သူရဲ့ကျမ်းမကြီးဒီလိုဖြစ်တယ်ဆိုတော့ဆရာဝင်လဲသူရဲ့အမှုတော်ဆောင်အသင်းပါစတာလာမသိဘူးပေါ့နော်ပမာဖီမတ်စတာအဲ့လိုမျိုးတယောက်ဖြစ်တယ်သူအဲ့လိုမျိုးရတည်ပြီးတော့
ကလေးတွေသူ့ရဲ့အနောက်မှာလိုက်တဲ့ကလေးတွေသူခေါ်တဲ့တရားတွေကိုသူ့ကိုအားကြတဲ့ကလေးတွေအများကြီးရှိမှာပဲဒါမဲ့သူများအားကြတဲ့အချိန်ကိုစီးပြီးဆိုလို့စင်ဟငါတော်တယ်ကွာငါကောင်းတယ်ကွာဆိုပြီးတော့အဲ့လိုမျိုးစတမ်ထားမနဲ့ဂျေဆုတော်ကြောင့်ခရစ်တော်ကြောင့်သာငါဒီလိုမျိုးခေါ်ပြောနိုင်တယ်ဆိုတာကိုအမြင်တော့ကိုယ့်ရဲ့အုံနောက်ထဲမှာအမြင်တော့နှလုံးသားထဲမှာသင်ခဲ့ရမှာဖြစ်တယ်ပေါ့နော်ကျမအဲ့ဒါကိုကျမကိုယ်ကိုလည်းကျမကွန်အားပေးပါတယ်အမြင်တော့ပဲကျမနေမကောင်းတာလေတကယ်လို့ဆုတောင်းမနိုင်တော့ဘူးစကားပြောလို့မရဘူးပြောရင်ချောင်းဆိုးတယ်ပေါ့နော်နှလုံးသားထဲမှာပဲတောင်းတတယ်ဟာငါဒီလိုမျိုးတစ်ခါမှအပြည့်မရှိဘူးဒီတပတ်လုံးလုံးထဲမှာဒီလိုမျိုးလဲငါလဲချသွားတော့ငါလဲတော့မလားမသိဘူးနော်ငါတော့ပုံမှန်အတိုင်းအရင်ကလိုမျိုးငါခွန်အားရှိအောင်မလားပေါ့နော်ကိုကိုကိုအဲ့ရထဲမှာလဲပြီးတော့တွေးတွေးပြီးတော့စဉ်းစားနေတာတည်တယ်ကျမတို့စိတ်မှန်နဲ့ပန်းနိုင်တာကျမတို့အထဲထဲမှာတည်ရှိနေတဲ့ယေရှုခရစ်တော်ကပြုပြင်မှုအားဖြင့်လုံလုံလဲလဲအားကျမတို့ကိုသူပြုပြင်ပြောင်းလဲတာဖြစ်တယ်ဖခင်သခင်ကျမတို့သားတော်ယေရှုခရစ်တော်ကိုပုတ်တရံနဲ့တူစေဖို့အတွက်ဖခင်အလိုတော်ရှိတယ်ဆိုတာကိုကျမဒီအပိုင်းအတလားပါပဲကျမပြောတယ်ယေရှုတည်တယ်ဟုတ်ကဲ့ကျမတို့နှိမ်ချခြင်းအပြတ်အကြောင်းကိုပြောတဲ့သခင်ခရစ်တော်ကမပါမဖြစ်တယ်ဖျားတာဖြစ်ပေမဲ့သူရဲ့နန်းစည်းစိမ်ကိုသူစွန့်ပြီးတော့လူလောကကိုလာပြီးတော့ကျမတို့အတွက်လာပြီးတော့အသေးခံတယ်ဒီအရာလေးတွေကိုကျမတို့မမေ့ပါနဲ့ဆိုတော့ဒီတပတ်မှာလည်းပေါ့နော်ကျမတို့ခေါင်းဆောင်ဖြစ်တယ်ဆိုလို့ရှိရင်အဓိကအာပထမဆုံးရှိတဲ့အရာတစ်ခုကနှိမ်ချခြင်းဖြစ်တယ်နော်အရင်နဲ့အရေးကြီးပါတယ်ခုနနော်စင်ပြောလို့ပဲသခင်ခရစ်တော်ကိုယ်တိုင်နှိမ်ချသွားတယ်သူ့လိုမျိုးကျမတို့ဆက်လက်သက်ရှင်ကြရအောင်ဟုတ်ကဲ့ဆရာမမူပဲခုနဘောဇာဆရာမဆေပြောလို့နှိမ်ချတယ်လို့ခရစ်တော်ကနှိမ်ချတော်အသက်တာဖြစ်တယ်ဆိုတော့လူတိုင်းကျမတို့နည်းနည်းနှုတ်ကပတ်တော်ဖတ်ခြင်းအပြင်သိရဆိုတော့ကျမဗာတတိယသွားလို့ဆိုဂျောရှွာအေးပေါ့နော်ဒီ prosperity ဟောဟောတဲ့ကျမတို့ဒီအာတရားဟောဆရာသူပြောခရစ်တော်ကနင်တို့ထင်တယ်လို့နှိမ်ချတယ်ဖရားလို့များနင်တို့ထင်နေလားလေဟိုညစာစားတာတော့မှကျမလည်းအဲ့ဒါစိတ်ဝင်စားလို့သွားနာထောင်မိရညစာစားသူဆိုရင်လည်းဘလောက်ထိတော့မှဟိုဇိမ်ခံလို့မျိုးပေါ့နော်ဟိုဖရားလည်းဆိုသူခီးတစ်ခုခုသွားတော့မှဆိုမသွားခင်မှာသူတပည့်တော်တွေအရင်စေလွတ်ပြီးတော့မှသွားပြင်ခိုင်းတယ်ညစာစားပွဲမှာဆိုလို့ရှိရင်လည်းအခုခေတ်အချိန်ခါနဲ့ဆိုရင်တကယ်ဟိုရှင်လိုက်မှဆိုအဲခွန်ခန်းဇိမ်ခံကိုသွားပြီးတော့ပြင်ဆင်ထားခိုင်းတယ်အကောင်စားအဲ့ဒါကြောင့်နင်တို့ခရစ်တော်အရင်နှိတ်ချတဲ့သူများထင်နေလားပေါ့နော်ဆိုတော့အဲ့ဒါပေါ့နော်ကျမတို့တစ်ခါလေကြာရင်ကျမတို့ကိုမာယွန်းစွာတုံ့တင်နေတာတွေကိုကျမတို့ကြားရလိမ့်မယ်အဲ့ဒါတွေကိုကျမတို့ဖျားသခင်ကိုတီးတဲ့နှလုံးသားကနှုတ်နယ်နေရဆိုရင်အဲ့လိုမာယွန်းတဲ့တုန်သင်မှုတွေကိုတွားပြီးတော့နားမထောင်ပါနဲ့လို့ပေါ့နော်ကျမအနေနဲ့ဒီမှာအားပေးချင်တယ်ဖျားသခင်ကခုနဆက်မဆေးပြောသလိုပဲဖျားသားတော်ဖြစ်တာတော့မှနေဖို့နေရနေဖို့အိမ်ညီကြီးပေါ်မှာမရှိပဲနဲ့တော့ပြီးတော့လူတွေရဲ့ပါရိုက်တာတွေလူတွေရဲ့တတ်တာတွေလူတွေရဲ့စတွေးထွေးတာတွေကိုခံပြီးနှိမ့်ချတဲ့အသက်တာနဲ့ကျမတို့ကိုအသက်ရှင်ပြသွားတာပေါ့နော်အဲ့ဒါကြောင့်ကျမတို့အနေနဲ့လူတွေကိုကိုယ့်ရဲ့ဆံပြအနေနဲ့မကြည့်ဘဲနဲ့ယေရှုခရစ်တော်ကိုကျမတို့ရဲ့ဆံပြအနေနဲ့ကြည့်ပြီးအသက်ရှင်ကြဖို့အတွက်ပေါ့နော်ကျမအနေနဲ့အားပေးချင်တာပေါ့နော်ဟုတ်ကဲ့ဂျေဆုတင်နေ online မှာ comment တခုတည်းမှာကြံပိုက်တစ်ပိုက်တွေ့လို့ဖတ်ပြချင်တယ်เนาะဖိုအေးကစိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထူသူတို့၏နိုင်ငံဖြစ်၏မသင်ငါငယ်တော်အာမင်เนาะကျမတို့စိတ်နှိမ်ချခြင်းရှိမယ်ဆိုလို့ရှိရင်ကျမတို့အားလုံးအာကောင်းကင်နိုင်ငံတော်မှာတွေ့ကြရအောင်เนาะဟုတ်ကဲ့နောက်ဆုံးအနေနဲ့ကျမတို့ကိုအပိတ်ဆုတောင်းပေးဖို့အတွက်အာเนาะဆမူဝါဆုတောင်းပေးပါဦးเนาะဟုတ်ကဲ့အတူတကွစစ်တောင်းကြရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောအဖဖခင်။ယနေ့ကိုယ်တော်ရှင်ရဲ့တန်ရှင်တဲ့ဥပုံနေ့မှာညီကိုစွာပဲဥပုပ်ဆောက်ရတဲ့အခွင့်စစ်ဂျေဇုနေ့တကွယနေ့ Cornerstone အစီအစဉ်မှာပါဝင်ပြီးတော့နှုတ်ကပတ်တော်အားဆွေးနွေးခွင့်ရတဲ့အတွက်ဂျေဇုတင်တဲ့ကိုတော်။အဖဖခင်ယနေ့ပါဝင်ဆွေးနွေးလျက်ရှိသောဆရာဆရာမများနေ့တကွလိုက်မှာကြည်ရှုသူကိုယ်တော်ရှင်ကိုချစ်တော်သားသမီးအပေါင်းတို့နဲ့လည်းအတူရှိတော်မူပါ။ယနေ့ယုံကြည်ခြင်းကိုလက်တွေ့ဆန့်သက်ခြင်းရဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်အောက်မှာယနေ့ကြားနာရတဲ့ဓမ္မရာဇဝင်
စရုတ်ထစားဆောင်အခန်းကြီး၅မှာပါဝင်တဲ့ပါဝင်တဲ့အရာတွေပါဝင်တဲ့စဝင်ကောင်းတွေဒါတွေကိုတစ်ခုချင်းစီကိုပြန်လဲပြီးတော့မှတ်သားပြီးတော့မိမိရဲ့အသက်တာမှာလောကမှာကိုယ်ဒီဘာမှမဟုတ်ဘူးမာနထောင်လွှားစရာလည်းအကြောင်းမရှိဘူးဒါကြောင့်ကျွန်ုပ်တို့ရဲ့ခန္ဓာကိုယ်ဟာဒုစရိုက်အာဖြစ်တေလျက်ရှိနေတယ်တေလျက်ရှိသောကျွန်ုပ်တို့ရဲ့ဒုစရိုက်အပြစ်တော်အားခရစ်တော်အားဖြင့်ကျွန်ုပ်တို့ဟာအသက်ရှင်ခြင်းအခွင့်ရတယ်ဒါကြောင့်အသက်ရှင်ခွင့်ရတဲ့ကာလတစ်လျှောက်လုံးမှာငါဆိုတဲ့အတ္တမာနမရှိပဲမိမိရဲ့စိတ်နှလုံးထဲမှာနှိပ်ချခြင်းခရစ်တော်ပုံသက်တည်ပြခဲ့တယ်လို့ပဲခြေတော်ရာကိုရှောက်လိုက်စေခြင်းကပုံသက်တည်ကိုငါထားခဲ့တယ်ခရစ်တော်ရဲ့နှိပ်ချခြင်းခရစ်တော်ရဲ့ချစ်ခြင်းတော့ခရစ်တော်ရဲ့အစီခံခြင်းအပြင်ယနေ့ကြားနာရတဲ့နှုတ်ကပတ်တော်မှာမိမိရဲ့အသက်တာမှာငါဆိုတဲ့အတ္တမာနတွေမရှိပဲငါဆိုတဲ့ထောင်လွှားခြင်းမရှိပဲကိုကိုကိုငါဆိုတဲ့အတ္တကိုနေ့တိုင်းတက်သောအသက်တာအပြင်မိမိရဲ့အသက်တာမှာဖျားသခင်နှစ်သက်သောအကျင့်မျိုးမျိုးသီးသောအသက်တာအပြင်ပြည့်စုံစေနိုင်ဖို့ယံမဆာလေကောင်းကြီးပေးသနာတော်မှာယနေ့အစီအစဉ်မှာကြည်ရှုလေရှိသောသားသမီးအယောက်စတိုင်းရဲ့အပေါ်မှာလည်းဝိညာဉ်ခွန်အားဖြင့်အစဉ်သုံးလောက်တော်မူလျက်မိမိရဲ့အသက်တာမှာနှုတ်ကပတ်တော်အားဖြင့်နှိပ်ချခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းနှူးညံ့သိမ်မွေ့ခြင်းကောင်းမြတ်ခြင်းစသောအတရားဖြင့်တည်သောအသက်တာတည်တည်ရရှိစေနိုင်မှုရန်အတွက်မဆာလေကောင်းကြီးပေးသနာတော်မှာမိချောင်းအချိန်တိုင်းအလုံးစုံမှာကိုရရှင်ပါရှိတဲ့အစီအစဉ်အစအလယ်ဆုံးတိုင်းကိုရရှင်သည်ပို့ဆောင်ပေးသနာတော်မူသောကြောင့်ယေရှုတင်နဲ့ဆက်လက်လာမယ့်အပတ်များမှာလည်းပါသားသမီးတို့ဒီကိုရောကိုချစ်ချင်းနဲ့တကွအတူပါဝင်နဲ့ကိုရောရှင်နှုတ်ကပတ်တော်မှာလိုက်လျှောက်အသက်ရှင်နဲ့ဝိညာဉ်တော်နဲ့ပြည့်ဝသောအသက်တာအတိအတိရရှိစေနိုင်ပါမိကြောင်းမြတ်တော်မူသောတပါးဒီသောသားတော်သခင်ခရစ်တော်၏မဟာနာမတော်မြတ်ကိုအမိပြုတဲ့အလွန်ယုံကြည်စွာဖြင့်ဆက်ကပ်ဆုတောင်းပါ၏အဖထာဝရမြတ်စွာဘုရားသခင်အာမင်နောက်ပတ်မှာပြန်တွေ့ကြမယ်အားလုံးပဲ